ဘာသာရေးမကြောက်နိုင်တော့ဘူးမကြောက်နိုင်တော့ခါမှာဖြစ်လဲဒီနေ့ဘာသာရေးကကြာဆင်းလာတယ်လို့ကျွန်တော်တအားခံစားပြီးတော့ဘာသာရေးကြာဆင်းမှုကိုကြည့်ပြီးတော့အားမရလို့ကျွန်တော်တို့ကြိုးစားအားထုတ်တဲ့ခါမှာပြောင်းပြန်ဖြစ်တဲ့ဟာတွေအများကြီးရှိတယ်ဘုရားဆိုဒီနေ့တော့ ဆီလွတ်ခြင်းပေါ့ဆီလွတ်ခြင်းတရားဟုတ်လားတရားဒီနေ့နည်းနည်းကြားသွားရအောင်အားနေတော်ပြီနော်ဆွေးပါဆန့်ဆီလွတ်ခြင်းပါဆီလွတ်တယ်ဆိုတော့ကျွန်တော်ဒီနေ့ယုံကြည်သူတွေကဘယ်လို define လုပ်မလဲဘယ်လိုကျွန်တော်တို့အတိတ်ပဲ တဘောပေါက်မလဲပေါ့ဆိုတော့ဒီနေ့တော့ဆယ်နှစ်ရောက်သွားပြီဆယ်နှစ်ဆိုတော့ကျွန်တော်တန်းင်းလာအင်္ဂါဗုဒ္ဓဟုတန်းင်းလာအင်္ဂါဗုဒ္ဓဟုကြပြီးတောက်ကြငါးရက်လောက်ကျွန်တော်ဆွေးနွေးလာခဲ့တဲ့ဟာကဒီဆီလွတ်ချင်းနဲ့ဆိုင်တယ်လားဒါမှမဟုတ်ဆီလွတ်ချင်းကိုကျွန်တော်ကနော်တဘောပေါက်လာအောင်ပံပိုးချင်းခံရတယ်လားဒါမှမဟုတ်ဆီလွတ်ချင်းကို ဟိုအတိတ်ပဲဖွင့်ဆိုထားတဲ့ဆီလွတ်ချင်းဟာဘလောက်ထိကျွန်တော်တို့သဘောပေါက်တယ်လဲဆိုတာလေးကိုဒီနေ့တည်ခံကြည့်အောင်ဆိုတော့ကျွန်တော်တို့ကဒီနေ့ယုံကြည်သူတွေအများတော်အားဖြင့်ဆိုဆီလွတ်ချင်းကိုကြည့်တဲ့ခါမှာလေကျွန်တော်တို့ဘက်ကဆီလွတ်တော်ဘို့ပြုတ်ပြီးတော့တခါလေးကိုမြင်တဲ့လူအများကြီးရှိမှာပါအတင်းတော်ကဆီလွတ်တော်ဘို့ပြုတ်ပြီးတော့မြင်တဲ့လူအများကြီးရှိမှာပါဒါပေမဲ့ဖယားသ
อันนั้นจะเราไปว่าลูกคลีมพิชยาคลีพิชมาลูกยินดารู้สูอีคลีพิชดาลูกเต็กุตตาดาสามีวะอันนี้เป็นรูปที่เห็นเลยบ่เนาะซอตัวพิชยาเรื่อยฮอบบี้ซอเอลซินคลีพิชยาเนี่ยฮะเบย์จูเอ็มพิชยามาเลยสมีคนเดียวมีบีโร่โอ้คลีเลียนโอ้คลีพิชยาที่มาลูกพิชดาละคลีมพิชเข้ามาลูกพิชดาละเบย์ที่มาลูกพิชจะต้องยินจาระวะ ตะเกียร์นั้นส่วนยิ่งคงเสียพี่เนี่ยรู้เรียบร้อยแล้วอามีนะอามาผ่านเนี่ยตัวเราเนาะตะเกียร์นั้นส่วนเอ้อยิ่งคงเสียพี่เนี่ยมาลูกเป็นเนี่ยถามว่าอามาผ่านเนี่ยมาตัวเป็นเนี่ยถามว่าดอกทินเนี่ยมาตัวเป็นเนี่ยมีดีไฟน์ลูกด่านเนี่ยตัวจีจังกูว่าเบ้ชิมาคลีริวเนาะพี่เนี่ยมาพี่จะคลีริวจนว่ามีดด่านเนี่ยสินสารจีจังบ่มีดด่านเนี่ยสินสารเอ้ยอามาผ่านนี่ ยินเสียมันรู้เนาะนาวีรู้ว่าไอ้บาลเลยด็อกเตอร์นี่ยินเสียมันรู้ส่วนคลิปเช็ดเลยส่วนจันรู้ว่าอะคูรอดูได้ในไหนมาแล้วคลิปเช็ดเลยรู้เปล่าเลยแต่มาดูได้ในไหนมาหาเราเอ้ยรู้เปล่าเลยไม่เอาเลยมาดูได้มาตัวบาลเลยกูวันสองลาเลยตัวมาจีสุดได้เปลี่ยนมาไปเลยใส่กูวันสองลาเลยว่ามาจีสุดได้เปลี่ยนเลยแต่กระนั้นสิดูได้ในไหนเนี่ยมีเนี่ยจีนตัวมาจีสุดได้รู้มาเปล่าเพี้ยตุตุเคลียดูได้เลยรู้เปล่ามาดูมาจีสุดได้เอา สวัสดีครับกูเป็นสาวเนี่ยกูอยากสาดอะไรเดี๋ยวเปิดตัวเลยสวัสดีครับกูอยากสาดอะไรเปิดตัวเลยเราคุยมาหัวเมื่อไหร่แต่เมื่อกูอยากสาดอะไรเราปรัสติมอลสาดอะไรเราคังไก่เดี๋ยวสิบเราคังไก่สิตัวสาดอะไรนักเรียนเปิดตัวเลยสวัสดีครับแค่พี่มีเดี๋ยวสิแค่พี่สิสันนักเรียนเปิดตัวเลยสวัสดีครับแต่ดูได้ในงานมาดูพิชชาร์ไปเลยทุกคนสิดูได้ในมีมาโรดูพิชชาร์ดูตัดอะไรเลยแต่เมื่อตัวฮะตีเลียนเนี่ยตัดอะไรมาหัว มาติลุตัดตัวทุกเรื่องอาเชื่อเรื่องเนี่ยตัวเปลี่ยนกับพี่มาถ้าไม่จะรู้ดูตาจะเริ่มหัวรูดตามหูเนี่ยจีเร่มาหมันเนี่ยจีเร่ดอกเทนเนี่ยจีเร่รูดเต้นเนี่ยจีเร่คำว่าอิสุเรต้ามีอะไรตลอดอันนี้มีหมดส่วนนี้สิ่งที่เดือดร้อนพยายามที่จะรู้ตั้งกูสิ่งที่ได้ตัวเอ๊ะเพย์ไปที่มันมุ่ยได้ใช่ไหมสิ่งที่บีละตามที่เราไปรู้ตั้งโน่นนั่นไม่ได้คำว่าสิ่งที่ได้ละแต่มาตัวกูเรื่องใช่ไหมเพียสิ่งที่เราเรียกสิ่งที่บีละ แต่มาคุยเรื่องนั้นใช่ไหมสุดท้ายจ้ะมิมิตัวบ๊อบเปล่าเลยน้องมามุดีเราเนาะอ่ะก็ยังกูกูว่าสิ่งที่เราเรียกตัวบ๊อบเปล่าเลยค่ะมาเจอร์มี่รู้ไหมมีวันที่อันนี้จุดเรื่องตัวบ๊อบเปล่าเลยแต่โมเซน่าอันนั้นใช่ไหมจุดเรื่องตัวบ๊อบเปล่าเลยแต่โมนาวิจังมาจุดเรื่องตัวบ๊อบเปล่าเลยมิมิเอตัวบ๊อบเปล่าเลยน้องได้ไม่ต้องพอเนาะอันนี้มีวันที่เนี่ยสิ่งที่จริงส่วนที่เนี่ยสิ่งที่เราจริงๆจอดตะกูเพื่อการสิ่งที่ได้เนาะจ
kongsara cima tu kama. So Egypt bi kongsara cima tu kuriya tomatiu. Aku Egypt bi kongsara bi nama piya mira ngamu kamba de kunjini cima tu adu de. Ada ngamu kamba de cima tu lu kongsara cima hau le. Ada ma tu niya tu kuriya tu adu de. So jenama kongsara cima mema jenih lu daya sekalu maro jenama kongsara cima swimu pole. Makangsara usui. Semua masih dong. Tujuh lor, makang salor le kaje masih semua. Latui, latui. Soalum ini, aduh, tu kang salor cima. Ijim dengan teke ti enam pojo, biro kunan he long long kang salor cima tu kuliah longa malau. Aku elari masih dong bu, kunan he long long, ngamu khamap sini le cima tu kuliah labi lor latui. So, lu amin malu. Kang sa cima tu lo kang song cima. Payah tak kini jero, ngamur kerja mah tuh kain deh. Alhamdulillah. So jero jangan sampai dekam jero amin ada aje dia wano. Amin jero amin lah, no. Belau tu bawa bawa lebo. Jero lu yang tama amin esen aji no, dari apa bawa sahaja cima wo. So sesudah esudah di ayah itu petang ayah deh. Petang bila aku ngamuk kampar deh, cincin mah aku dia lah tuh lo. Aku dia lelaki mukhambar le, tu, mukhambar le, so latui dia khamar le, aku dia bapio le, di mana latui lo? Aku dia latui lo, latui le, jatang mule, jatang mule, ada mula tu, yang kiri apa mangula la, luan lumula la, kecil lumula la so. Jadi ni, no ni bukan ni tu kau mana? Tu engkau luar lumbura lah, tanah lumbura lah, kerja nama lesa cibu lumbura lah, no. Ah, ngasai jauhi. Isi sini tercari apa? Sembula, no. Kalau engkau yang dua orang tampan, baru tahu tampan ane dua engkau yang nak kulo, engkau cerita dulu tempat lo, kalau yang tu belok cakap, ada mula, no. Ngasai, so amu ne, no. So tu, air cima, teruk itu dah tua, lama tim kamu, baru lina lese. Jodaga, ada ni muka ni etik, jadi balai etik ni ni mana? Jodaga tu kuriu, tim kamu lina, baru le, payah tak biro. Kau kau di sini. Ada mana? Malingnya bulu, tino mah kau teruk, tim biru sini doktornya, lama malingnya sini tua malingnya rawle, no. So tu apa lah? Tiap kamu, so pelak yang, hey jodoh, tiap kali, lo lo mana? Tengok macam mana? Hey, malin ni le, piang, memang piang, kau kau memang terus tiap kali, cumi lah cuci, oh aku rasa la la, aku rasa jenama tiap la, alu memang piang mana? Aku rasa jenama tiap la, mesti u, eh jenama kau cuci bawang tiap la, mesti u, eh cuci bawang tiap la, mesti u, ah, oh orang aku rasa yang kelir dua tiap la, oh tiap, eh anak tu lama tiap la, cuci bawang banyak lo, lo aku rasa lo tiap macam ati, mesti kain mula, no mesti kain hobi. Mati kamu dah me, teruk atau tiada antu balut terlepas lo. Jauh dah teruk, ini masih kuat juga cepi di le. Ati, lutin lah. Malutin uli. No, aku kira jauh tin orang ini sebenarnya malutin u. No, jauh aku kira tin orang sekarang sebenarnya. Jauh dah teruk kurus masih ut cepi di le kuat. Bagi uli, panjang lo. So tangan lo beri le so. Jauh aku kira ni ye, doktor ni lutin lah. Kau tinggal dalam melu timu tu, melayu dalam melu timu. Jangan lo amah mana tu orang kata doktor yang balai melu timu. Tapi tu payah kan jangan sih tu apa ni je. So tu kurus mana tu sih kau dah tebi le, dah tebi lo. Naukan le sedari lagi kain biru. Hey minum ya kono. So dia kono lap biru ya kono. Ya minum sih aku le. Jangan lo lama mukhobu le. Terus lagi nama lagi ulah. Malaymu mandi apa ni mukhobu le. Kure, makhubu le kure, makhubu le kure. Elo sen, minum makhubu sen sesime. Ha huluria le, tapi sila lah. Mamale ni amalo be sisihkan le kuah. Terus jadi tino di bale. Mamale ni amalo sisihkan le kuah. Mamale ni amalo sisih makhubu. Mamale ni amalo sisihkan le kuah. Sisih. Okay, silo sen balum le. Cisa, lo cintelu lo. Okay, cisa. Eh, lu cintu lu malu bau kuah.
မင်းတို့ခိုးရင်ခိုးတဲ့လူကိုငါတို့ဖမ်းမယ်ကျဆူရောခိုးလို့ဖမ်းဆိုမဖမ်းတဲ့လူကတော့ခတ်တီတီဟိုးဟေးရှာကြည့်အကြီးဆုံးကလည်းစားစီရတယ်အကြီးဆုံးကကြည့်မရှိဟေးမခိုးအလတ်ကြည့်ဟေးမခိုးနောက်ဆုံးညဆုံးတော့တယ်လားရေးဒီလားဆိုဝါမခိုးတဲ့လူကခိုးတယ်မခိုးတဲ့လူသူတို့မထင်ရလို့ခိုးတယ်ကြည်စံအဲ့ဒါခရိယနေနဲ့လုံးသိလားဆရာတက်ကဖျားလူသူတို့တာမန်တင်းတော့မှမလို့သိမှုလေတင်းတော့မှတင်းထောက်လူကြီးရဲ့ခံမဲ့လူတော်မှလို့ရင်ကျွန်တော်ကလောမလဲတင်းထောက်လူကြီးလည်းဖြုတ်သိနေနော်ဒါမျိုးလို့လူကျွန်တော်လူသားရပါလေအမှန်မှန်နဲ့ကြည်လိုက်ဟုတ်မဟုတ်နဲ့ကြည်လိုက်လိမ်မလိမ်နဲ့ကြည်လိုက်ကျွန်တော်ဖျားခင်ကျန်စီကိုလည်းလုံးဝစိတ်မဝင်စားဘူးတင်းတော့မှမဟင်မရင်မရင်ကောင်းကင်းနော်တရရမှားတာနဲ့လည်းငရဲပို့တာကြားပြီနော်တရရတခါမှားတရရတခါမှားတာကောင်းကင်းငရဲကုန်ပို့ဆိုဖျားခင်ကျန်စီကိုစိတ်မဝင်စားဘူးသူကသူညီကိုဖမ်းလိုက်တဲ့ခါမှာအကူကြီးတွေအားလုံးကတောင်းပန်ရှာတယ်ကျွန်တော်ကအဲ့ဒါတွေဖတ်တဲ့ခါမှာလေမခံနိုင်ဘူးနော်ဘာလို့လဲဖခင်သခင်ဟာနော်ကျွန်တော်ညင်ကျွန်တော်ညင်လုံးကကျွန်တော်ညင်လုံးကတော့ဖခင်ကိုလေအကောင်းပဲလုပ်တယ်လို့ဖြစ်နေပဲသိချင်တာဘောမကောင်းလို့လို့မှမဖြစ်စင်ဘူးလေဖခင်သခင်ဟာမကောင်းဘူးဘာလို့လဲယောသတ်သက်ရှင်နေတာဟုတ်နော်ဘာလို့ဇာကုပ်မပြောပြလဲဇာကုပ်စိတ်အမညာနဲ့ဝမနဲ့ငါသူ့ကိုပို့ထားတာနောက်ပြန်လာလိမ့်မယ်လို့ပြောထားလိုက်ရင်အခုဒီပြက်နာပေါ်မှာမဟုတ်ဘူးအခုကရကောလုံးဝမသိဖြစ်ခါလို့ကသူ့ကိုပြောပြတယ်ဘာဖြစ်လို့စက်ခွင်းနေတော့မပြောပြနဲ့ဆွေးဝေးထားလဲဖြစ်ခင်ဗျာကျွန်တော်တို့ယနေ့ပေရင်ဆရာကြီးရတော့မဟုတ်ဘူးခင်ဗျာတန်းရောတက်ကတော့အခုချိန်မှာအေကိုတို့ရောက်နေတယ်ဝမနဲ့နဲ့ပြောတော့မှာဟုတ်ဖဲခင်စီမကင်းဘသူကဖြတ်လဲပေရင်ဆရာဖြတ်တယ်ဒါကပရိုဖက်တချို့ရပြန်ပြန်မှာဖျက်ခင်စီမံကိန်းဟုတ်ပရိုဖက်ဖြစ်ဖို့ရည်ကြီးလားသူစကားနာထောက်ဖို့ရည်ကြီးလားနာစကားနာထောက်ဖို့ဟုတ်နော်ဆိုသူစကားနာထောင်လို့နဲ့ပရိုဖက်နဲ့ဘယ်ဟာပို့ပြီးတော့ဖျက်ခင်ပူကြိုက်မလဲစကားနာထောင်တယ်ဆိုပရိုဖက်ညီမလုံးမဲ့သူ့ကိုဖျက်ခင်ကသူစီမံကိန်းဖြစ်တယ်ဆိုတော့တာရိုက်ပါခေါက်ချပါထောက်ချပါအဲ့လိုဆိုပရိုဖက်တွေဆိုတော့ဘာပြောမလဲပရိုဖက်တွေကဟမ်ဖျက်ခင်ပရိုဖက်ညီအောင်ပြောလဲတီချင်းလားကျွန်တော်ပြောလို့မှာ you want to die ဆိုတော့ပြောခင်ရဲ့စီမံကိန်းဘာလဲစိတ်မဝင်စားဘူးဘာပြောနိုင်တယ်လဲဘယ်လိုလုပ်နိုင်ဆိုတော့ပဲသူစိတ်မစားဘူးเนาะဘယ်လောက်သူများအကြောင်းသိတယ်လဲဆိုမျိုးပေါ့ဟာဦးလီယာမိမမယူခင်မှာဟိုလူနဲ့အိတ်တယ်เนาะဟိုဘဘေးဘာမဟုတ်တယ်ဟိုနောက်ကြောင်းဒီမိမမယူခင်မှာအပြူမနဲ့အိတ်တယ်เนาะဆိုတော့ဦးလီယာလည်းစဉ်းစားပြီးအေးဟိုလုံးကအိတ်တာသူတိတယ်ချင်းတယ်ဆိုတော့အထင်နဲ့အေးဟုတ်လေဟုတ်လေဟုတ်လေဟုတ်မထင်ပါလေမိမရှိမှပြောရတော့ဆိုဟုတ်လေဟုတ်မထင်ပါလေဆိုမိမအကြောင်းပြီးဘာလာပါဆင်လို့လေနော်မိမမယူခင်တော့ဖြစ်ဖြစ်မနေ့ကပြည်တော်သူခွန့်လွတ်နေပြီလေဒီနေ့ပြည်တော်သူခွန့်လွတ်နေတဲ့ဟာကိုဟိုးမိမမယူခင်ဟာကိုသွားပြီးတော့သွားဖို့တယ်နေပေါ်တော့ဆန်ကနေရှိတဲ့ဟာကိုစင်နာဒီပရိုဖက်ရနော်ဖယားသခင်ယေရှုကဒီမနေ့ပြည်တော်မှာခွန့်လွတ်ခိုင်းနေတဲ့အချိန်မှာနော်မနဲ့ပါပြစ်တော်ခွလုခဲတဲ့ချိန်မှာမိမမယူခင်ပြည့်ကိုတော့ဖော်ခိုင်းတယ်။ကြည်စမ်း။ပရိုဖက်တိုင်းကိုနော်ပရိုဖက်နဲ့ဖခင်ကျန်စီတူတူတို့ပြောလို့ရမလား။ဒီနေ့အသင်းတော်တွေဟာပါလေဘုရားသခင်ကျန်စီထက်မိမိရဲ့ကျန်စီပူပြီးတော့ဦးစားပေးတာဖြစ်နေတယ်။ဆိုတော့ဒီမှာမိမိရဲ့အချင်းတကယ်ဖြစ်တယ်ဖြစ်နေတယ်ပြောလို့ဆရာကပြောပြရင်တော့ဖြစ်နေတော့ပေါ့။တကယ်ဟုတ်လားလို့ဖြစ်မယ်လေ။ဘာလို့ဆိုဆရာကကျွန်တော်ချင်းတော်တော်နတ်ဆူမောင်ထိုးတော့လေအဲနတ်ဆူမောင်ထိုးတာသူ့မျိုးသမီးထင်မှရှိတဲ့နတ်ဆူမောင်ထိုးတာ6နှစ်လုံးလုံးယူရတာလေမောင်ထိုးတော့မထွက်ခင်မှာသူ့ရောက်ကြပြောခဲ့တယ်လေသူ့မျိုးသမီး6နှစ်လုံးလုံးယူရတဲ့ချိန်6နှစ်လုံးလုံးမှလေအဲဒီယောက်ျားရဲ့တချမ်းမင်းကလေးနဲ့အိတ်တယ်အဲ့ဒါကိုအဲ့ဒီနတ်ကလေအကုန်လုံးတွေ့တယ်လေတရက်ပင်အောင်မှအိတ်တာလည်းတွေ့တယ်ဇီးဖြူပင်အောင်မှအိတ်တာလည်းတွေ့တယ်အကုန်တွေ့တယ်လေနဆူကပေါ်တယ်ပေါ်တယ်ပေါ်တယ်ဆိုတော့သူကကြောက်ပြပဲနင်းအဲ့ဒီနင်းအဲ့ဒီလာအဲ့ဒီတော့ဘယ်မှာလည်နေလဲဆိုတော့ကျွန်တော်မသိဘူးတဲ့အဲ့ဒီတစ်ပင်အမှားနေတာအဲ့ဒီအမျိုးသမီးနဲ့နေတာမဟုတ်ဘူးလားဆိုတော့ဩဘယ်လိုသိလဲဆိုအဲ့နမှာငါရှိရတယ်နဆူကမင်းနမှာငါရှိရတယ်ဆိုတော့ဖယားသခင်အလုပ်ပဲမဟုတ်ဘူးလေနဆူလုပ်လို့ဖြစ်နေတယ်လေပရိုဖက်ပြုနိုင်တိုင်းကျွန်တော်သိတော့ဒီမှာလေ
prophet pyu khain dai mi mi a chin ni wo ti dai a la ne ma san wu le tu a thak khan chan si shin ni da wo so di ma taung pan ne chan lo ni ni ko lo ma kho do ba ne chan lo a ji di be kho do ba sa thu pi ba me ya ne ma sa ma thu la so yo ta ya chan si la phya khan chan si la ke la yo ta chan si lo pyo yin mo ya ma la ยอดตะเจ๋นสิผิดตะแล้วแล้วสักกระเดะตูรู้เอลุโลไม่รู้เลยยอดตะก็อะคุมาลาลุกละเลยอะเฉ่มะตังเห็นตูมาหาลุกไม่เอาเลยยอดตะเลยพระกันตูอะขึ้นคําไม่เป็นตูมาหาลุกไม่เอาเลยอะคุอะขึ้นคําตะกาพึ่งไปแล้วตูลุกไม่รู้ละเลยถองเจ๋นลงมาเอลุลุกไม่เอาละยอดตะก็ถองเจ๋นลงมาชิมเป็นขึ้นอยู่ไปตั้วแท้ไปรู้ยังมะล่ะไม่อยากเลยตูเฉ่นแกตูเฉ่นแต่ตูบ่เฉ่นตันละกูรอบ่เปล่าเลยอะเฉ่นตันลายเอง I will do it swiftly ซะเลย အချင်းတန်းနိုင်ငါလို့မေဆိုခုကျော်တက်ကယောတရဲ့ဖယားစကနာထောင်တော့အဲ့ဒီချင်းရောက်လို့မှကျွန်တော်တို့အကြီးကြီးကိုဖမ်းပါပြောတော့ရလားမရဘူးအဲ့ကောင်လေးကိုဖမ်းရမှာဖမ်းလို့မရတော့ဆိုတော့ကောင်လေးကိုသူတို့ဖမ်းတယ်ကောင်လေးကိုဖမ်းပြီးတော့ယောတစီပြန်ခေါ်လာတယ်ပြန်ခေါ်လာတော့ကဲအမကြီး ကောင်းလေးကိုဖယောသစီပြန်ခေါ်လာတော့အကိုကြီးအားလုံးကပြန်တော်ပြီးတော့ကောင်းလေးကိုထားလာမထားဘူးအားလုံးကအကုန်လုံးပြန်လိုက်လာတယ်ကြီးစက်ပြန်လိုက်လာပြီးတော့ရောတက်ကိုပြန်တော်မှာတခင်ကျွန်တော်တို့မခိုးဘူးဒါပေမဲ့အခုတော့ခိုးသွားပြီညီလေးဆက်ကတော့ဆက်တော့လုံးမခိုးလုံးမခိုးပါပဲဖြစ်ဖြစ်နော်ဖယားစုမှုချုပ်ပြင်းနေလှုပ်ထားတာအခုတော့ဖယားလည်းမစုမှုလည်းမချုပ်ဘူးအခုတော့ဖယားလေးအကုန်လုံးစုမှုလည်းကိုစ
Pajama sama sama. Tering uniform atino. Haka uniform atino. Bama uniform atino. Makwe dah makwe busui. Cepat atino belau cium le. Pajama apa le? Tu sekarang nama thonom hamau le. So tu sekarang nama thom meru lo. Kwe. Pie. Piu. เปีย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 
Pharaoh le Moses le atak khan bo phit da Moses ya tu atet lut bo twe pye lai da ne paung 40 Jordan le thong de yo yauk twa lai da ti dan wo saung a lo Moses le Pharaoh twe ta ma Jordan le thong de ma mana khan ta khan lo be chi san so ma ba phit le Payan de can moss you get in low, faro by immemedala, Tamo เตยเอาเทตด้อมไปดาบ่จอเซฟโลမျိုးบ่เอ้ามาสนใจอ่อเนาะฟาโรห์อีเมเมดฮาจอเซฟอะเตลุสนใจไม่สวยเอ้าลุสิเอโคโดตะไหนงานลงเนี่ยปองคนเนี่ยงามุขคําบ่ผิดตายอเซฟด้วยล่ะบ่บ่อารมณ์ไม่อารมณ์ล่ะบ่ไม่ตะยาลงมุเลยเนาะไม่นี่นาลงมุล่ะไม่นี่นาลงมุล่ะบ่เนาะอีจิปิตะคูลงเนี่ยปองคนเนี่ยกองจีกองซายาตายอเซฟด้วยล่ะ အဲ့ဒါလေးပေါ့နော်ကျွန်တော်တို့မသိနိုင်ဘူးပေါ့ကျွန်တော်ဆိုချင်တာအဲ့ဒါအဖြစ်ကိုရှာခိုင်းတာမဟုတ်ဘူးလူသားပိုင်းကစဉ်းစားရင်တော့မလေအဖို့ခမြိုင်ပေးရတယ်လေဖို့ခမြိုင်ပေးရတယ်အဲ့ဒါကြောင့်တို့တော့လေဆရာဥပ္ပါဟုဖယားသခင်ကမတရားဘူးတဲ့ဘာဖြစ်လို့လဲလို့မေးတော့တခင်ခရစ်တော်မွေးတဲ့အချိန်မှာကလေးပေါင်း1000ကျော်တက်တယ်ဆိုတော့မတရားဘူးမတက်ပဲနဲ့ထားလို့မရဘူးလား လူသားပင်ကတော့မြင်တဲ့နာနေပါဘို့နာနေပါဘို့အဖို့ခဆိုတာမြင်ရရှိတာဘို့ဆိုတော့ဇွန်တက်ကိုချိမြောက်ဖို့ရန်ဒါမှမောစီကိုချိမြောက်ဖို့ရန်လူလက်တက်ခံရတယ်ငါမခံပါလက်ကြုံရတယ်တိတဲ့လူလက်ရှိရတယ်เนาะမြို့ဆုံတော့တမန်ရဲ့လူတွေပြက်နာပေါင်းဆုံကိုเนาะကြုံရတယ်မှာအဲ့ဒီစီမံခင်းကတောင်းနေတာဘို့ဟုတ်ပြီနော်ဆိုတော့ဒီမှာ ရှင်မင်းတတ်မဲ့လူနဲ့ရှင်မင်းချင်းမြောက်မဲ့လူနှစ်ယောက်ကိုလည်းမောရှိယအိမ်မက်ပါတာပြန်ပေးရသေးတယ်ပရိုဆက်တစ်ခုနည်းနေပေါ့ဆိုမောရှိယပြောတယ်ခင်ဗျားတော့ရှင်မင်းတတ်ခံရမယ်ခင်ဗျားတော့ရှင်မင်းချင်းမြောက်ခံရမယ်ချင်းမြောက်ခံတဲ့ခါမှာခွတ်တော်ပြန်ကိုင်းမယ်အဲ့ဒီမှာကျွန်တော်တို့စဉ်းစားဆရာရှိတာပေါ့နော် နှစ်ယောက်စလုံးကထောင်ကြတာဘယ်လိုဖြစ်လို့တယောက်လွတ်တယောက်တည်တယ်လဲစဉ်းစားမှာထောင်ကြလို့ဆိုအပြစ်မရှိဘဲနဲ့တော့ထောင်ကြလို့မရလို့နော်ဆိုတော့နှစ်ယောက်စလုံးထောင်ကြတာရခုခေတ်ဆန်ပြောကြည့်မယ်သူတို့ရှင်ဘုရင်တည်တံပေးမဲ့လူနှစ်ယောက်ထဲမှာရှင်ဘုရင်တည်တံပေးမဲ့လူနှစ်ယောက်ထဲမှာတယောက်တော့သူကတကယ်တည်တံပေးသွားတယ်ဆိုတော့အဲ့လူကသူထောင်ကြတဲ့အကြောင်းရင်းဟာသူတို့တကယ်စစ်မှန်သွားတာဖ
อัจฉิเจซั่วๆขันพี่တော့มัตยาซั่วๆขันเนี่ยหลูริโหตั้วจี้ได้คําว่าบ่รู้เหมือนล่ะกั่นซูได้รู้เหมือนล่ะอ่าตัวกั่นซูเลยบ่มาไม่รู้เว้ยเนี่ยซั่วๆขันนี่ล่ะอะเปไม่ใช่เว้ยเนี่ยซั่วๆขันนี่ล่ะเนาะตูตะเกะบ่เข้าเว้ยเนี่ยตรุหลูริอ่ะตูลงนี่ล่ะกั่นซูไล่ล่ะตะเกะลงไม่ตอดดีเลยไอ้หลูบ่มล่ะตะเกะลงน่ะตอดดีเลยตะเกะลงริอ่ะตีมาอูไอ้เราตอดดีเลย တကယ်လို့လည်းတော့တည်တယ်ဆိုတော့တကယ်လို့လည်းတည်မှာဟုတ်အဲ့ဒါတော့တည်တယ်တကယ်လို့လည်းတော့တည်မှာဟုတ်အဲ့ဒါကျွန်တော်တကယ်လို့လည်းတော့တည်တယ်မလုပ်ပဲဆွဆွကအမလုပ်မဲ့ဆွဆွကနေပြန်ပြန်ကြင်မဲ့ဆက်ရောက်လာမယ်ဆိုတော့ကျွန်တော်ဆောင်းရဲမလားပေါ့ဆောင်းရဲမဟုတ်ဘူးဆိုတော့ဖရာသခင်စီမံကိန်းဟာတော့ဆေလွတ်နေဆိုတာအဲ့ဒီပုံစံမျိုးနဲ့ကျွန်တော်ကြည့်လို့ရှင်ဖြစ်တမ်းမဲ့အရ
ถ้าไม่จะขันเปียแล้วก้องจีไม่เอาตัวสมบัติตอนนี้เลยสอปีแล้วหลุดเยอะแล้วก้องจีอยากตัวอะไรตะเกะแต่ไม่เตะแล้วหลุดเยอะตัวรู้สึกยอดเตะแล้วไม่ดีเลยเนาะลำมาไปอินเตอร์ไปจะไปเราเลยไปเราต่อไปเราเปลี่ยนตัวแล้วไม่ดีเลยลำไอ้ปาวิโรไอ้ปาวิโรแจ้งแค่ลำดีเลยเนาะปีแล้วหลุดแล้วก้องจีอยากตัวอะไรสุดท้ายคืออเมริกันนั่งรถจะโดนลาปีเลยไม่นานอยู่เลยไม่กันแล้วก้องจีอยากมาบอกแต่จะรู้สิ มันยาวไปเนี่ยเป็นมาเปียกมาแล้วกว่าแบบมันตีไหนไปซะกว่าก้องจีมันยาวเลยเพราะฉะนั้นไปเลยดาวอยู่บนหน้าขันเนี่ยเราต้องก้องจีอย่างนี้แบบนี้แต่ไม่ดาวมันอยู่บนหน้าขันเราก้องจีมันยาวสุดที่นี่เราสิ่งที่เราเสียสละลงเยอะจันรู้ขยี้สิ่งที่เด็กขามาเลยเปียกจีไม่นอนดีมันเนี่ยตอนนี้นี่มันตัว seven steps of planning สั่งยี่เราเลยสิมันเก่งเนี่ยเป็นตัวบิดเอาเนาะสุดที่สิมันเก่งมา เนาะโอ้บาลูมเลยบาจังลูมเลยบาตูเนลูมเลยบาลูมเลยบาตูสีมาลูมเลยเบชีมาลูมเลยเบมาลูมเลยนับไปเลยลูมเลยอะไรบ้างเนาะอะคูดีนี่รออะไรเอาดีนี่ตัวดิลูมิโอลูมอะไรเข้ามาเลยเอ็งเรียกว่าเราเนาะดีมาตัวสีลูดาฮาเลยนั่นมันเตะปาปัสสี สิ่งพยายามที่จะรู้สิ่งนี้แบบที่จะรู้ลูดาที่นี่สิ่งนี้แบบที่เพียงสิ่งที่เด็กเข้ามาสิ่งที่เราต้องรู้จิตใจเด็กเข้ามาเซนต์มาเลยสิ่งที่เชนลูกคอเลยเซนต์มาปาปัสสีปาปัสสีมีมาแล้วเราจีเวชเชบอจีเวชเชบสุดพยายามที่จะรู้ตัวสิ่งที่ได้เลยจีเวชเชสีเลยมองสิ่งที่ได้เลยจีเวชเชสีเลยนับไปรอ แต่คิดว่าสิ่งที่ได้เลยจะเชื่อสิ่งเดียวสิ่งพอลุสิ่งที่เราจะเชื่อได้ยังไงสิ่งที่เชื่อคนเดียวมาตู้จะเชื่อสิ่งเดียวสิ่งที่เราจะเชื่อสิ่งที่เชื่อสิ่งมันนะไอ้ที่เชื่อปีนี้เชื่อปีนั้นเป็นไงนั่นมันนี่ก็รู้มิชชั่น statement สั่งเชื่อมิชชั่น statement ก็มีมาลูกบ้านเป็นอะไรขึ้นมาหรอบาลูมาเลย อะไรมิชชั่นสเตมเป็นบาลูมเลสตัวนั้นมาบาลเลยดาวน์ตัวบาลาวีเนาะสิ่งที่เด็กบีสเวนโอตัวสิ่งที่เด็กยูเอชเอชีเลยสิ่งที่ยูเอชเอชีด้านนี้เป็นเนี่ยดาวน์ลูนาวีดาวน์มันดาวน์ตัวบาดาวน์บาดาวน์เป็นเลยจอดตะการอคุณอาเปล่าอภิสกาวนาคันเนี่ยปีละกูรีสิยาวเลยกูรียาตุปยังยองเนี่ยนาคันเนี่ยนับไป เมื่อจีนเนี่ยตัวเราเสียตัวเราเปลี่ยนยองเนี่ยนาคันเนี่ยเศรษฐกิจเสียเลยเศรษฐกิจเราเปลี่ยนนาคันเนาะทางจ่ายเลยทางจ่ายนี่เป็นนาคันยังนาคันยังนาคันเนี่ยโอ้ยก็รู้เปียทีที่ยอดเราเนาะสอที่มาปั๊บปั๊บมิชชั่นสเตมเมนต์ก็จะดาวน์แล้วดีนี้จันนุ่มยังมาเนี่ยมาโรมิชชั่นสเตมเมนต์ก็จะมาเมจีเรียกขึ้นมาเลยมิชชั่นสเตมเมนต์สัมบัลเลยไม่เอาเลยไม่รู้ตัวบัลเลยแต่ตอนนั้นพี่ยามเมียยามเมียรู้ตัวบัตรพี่ยานาวยังมาเนี่
ဖျားသခင်စီမံကိန်းမဟုတ်တဲ့အရာတွေအားလုံးကတော့ပြတ်မှာပဲလေငွေကြီးနေပဲတော်တော်တနတ်နေပဲတော်တော်အာနာနေပဲတော်တော်ပြတ်မှာပဲဖျားခင်စီမံကိန်းကတော့ဘယ်တော့မှပြတ်မှာမဟုတ်ဆိုခင်ဗျားတို့ဆီလွတ်တာဟာနော်ဖျားသခင်ကဆီလွတ်တာလားခင်ဗျားတို့ကဆီလွတ်တယ်လားဆိုတာလဲရှုံမှာပေါ့ဆိုခင်ဗျားတို့ဟာဆီလွတ်ကမှာဖျားသခင်ဆီလွတ်တယ်ဆိုရင်သူ့ရဲ့ချက်ရှိမယ်ခင်ဗျားတို့ဆီလွတ်တာ
อธิยาสงโดยาก็ฉิดออกมามาเลยหลุดปิดตินแล้วอธิยาสงโดยาจนเอาขึ้นเนี่ยอูสออะอธิยาสงโดยฉิดออกมามาหลุดกันเนี่ยอ๋อที่จอกแค่กันน่ะจังหิฮะจนเอามามาหลุดสนอแล่ตุ่ยผิดตาไปเลยมะเนี่ยล่ะแท้หลุบ่ตุ่มมาไม่ตีหลุบ่ปิดติงอ๋อตีบ่สิมะเนี่ยจอกแค่ล่ะแท้หลุเลกงล่ะแท้ล่ะเลกงล่ะแท้แล้วตุ่ยผิดมีหลอมมาสิเดี๋ยวเปดุมาเพลล่ะมาตุ่มมาเพลล่ะเลยจอกแค่เนี่ยดิมาบาลาหลุเลย จ้าวแค่เนี่ยดิมาบาลาหลุเลยสรุปจรุงมาบาลเลยมิชชั่นหลุดาบ่มิชชั่นจรุงมาบาลจนมิชชั่นจ้าวเอลุมฮอบูโอ้จ้าวแค่สกาจรุงหลุดาบ่จ้าวแค่สกาจรุงหลุดาบ่เปียวจ้าวเลยจรุงจนลาเปียวเลยโอ้จ้าวแค่เค้ามีอะไรมานี่ล่ะเนาะจนหลุอาริยามีนะมีอะไรล่ะมาจนหลุกรรมมากันแน่หลุได้อ่ะเค้ามีเอาเซมมาสรุป เจ้าแค่ขมิ้นเสกขันได้บ่อยากตั้วมั้ยซะรอบีมาตั้วนี่แหละเออเสมขันจนหลุหลุอะไรเนี่ยไม่ตื้ออ๋อเสมขันซอเสียวบ่บ่รู้ล้างเอาหมดทุนติดอ่ะแลเปียจําเปียจําเปียเออจนเจ้าแค่อยู่ไปแล้วเฮ้ยลองก็เนี่ยมาบาลาหลุเลยหูไปมาตั้วนี่ซอซุ่มไปไล่มั้ยซุยดีเจ้าแค่อ่ะตะนี่ตะมูซี่เจ้าแค่ผิดล่ะนี่แหละลั้นขึ้นบ่ด้วยหลุหลุอ่ะล่ะมั้ยบ่ตื้อมาตั้วชําหมาโด เสียวบ่าวซุ่มไปแล้วเจ้าแค่ตั้วเสียจะซื้อบ่ตั้วบ่มาหรอกมาเปียวลั้นไปมาถ่าไล่ดอโอ้ตุ่ยเลยโอ้เจ้าแค่หลุเลยเสียมาตั้วไปอยู่พี่รอเปลี่ยนท่าแม้สอตะนี้นี่เจ้าแค่หลุเสียหลุอ่ะเปลี่ยนอยู่เลยย่ําแม่เนี่ยมาตั้วท่ารอเจ้าแค่หาจนอนาคันตั้วจองตําโมชิตั้วเลยจนอนาคันตั้วจองปิดติไม่ขันยะบ่ดาจนอเยมิชชั่นบ่มิชชั่นสอจนอ่ะหลุเลยเฉยมาบ่ตั้วมาล่ะไม่ตุ่ยบ่ ปฏิบัติมาล่ะเปียจิซุไม่ติดบ่ปฏิบัติมาล่ะเปียมันไม่ไปอยู่ดาแม้ตติเปลี่ยนขันธ์ได้ขันธ์แล้วหลุเนี่ยตีตาอยู่เลยสติติขันธ์มาแล้วกูรอเปล่าเลยเนาะตีนโตตติขันธ์มาจรุตติขันธ์น่ะฮะเนาะจองแค่ชื่อเดียวตติไม่ขันธ์เนี่ยพยาแค่จรตาฉิเตฉิลุลุตุตาเราไปเลยสว่าตติขันธ์ได้ขันธ์จรตาตรุก็เลยไปมาไปเลยกูรอลุดาไปเปล่าพี่รอกูเป็นกันน่ะขันธ์ตะคู่มันบ่าโลอะตรุละกูลุลุไปสิริตองละคุณลุได้ ရတောင်းလည်းခွန်းလို့တယ်လက်ဖေးတောင်းလည်းခွန်းလို့တယ်မုံဆိုင်လည်းခွန်းလို့တယ်တွေးတူးစီလည်းခွန်းလို့တယ်ကင်စာစီလည်းခွန်းလို့တယ်ပြောတာမှားတာမဟုတ်ဘူးကိုရောတက်ကမရှင်မပြောတယ်ကျွန်တော်မရှင်မပြောတော့ဘူးလေအဲတော့ကိုရောကတားတော့ဖခင်ဖခင်သခင်ခရစ်တော်ဆီလွှတ်ပြီးတော့သူလောက်သွားတယ်မရှင်ဘူးသူတို့ပြောတယ်ကျွန်တော်ဆီလွှတ်ပြီးကျွန်တော်လောက်တယ်မရှင်တယ်လို့မပြောတော့ဘူးကိုရတောင်းကြမပြောတော့ဘူး
Uditale. Lambi Tara Hale Uditale. No, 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 Yangonga Nemiro, Mimio Matin and Dobide, Era, a work concern, look for a work concern, Mimanema, NGO, Gigiba. A work concern, ma, Lu Pound, Tayanga Sejo, Mutan Shire, Elma Nangan Chata, Shiyalo Shiyabo, Nangan Chata Shiyazo, Nangan Chata Shiyao, Yenabro, work concern, Mutan Tayanga Sejo, Tayanga Sejo, Mimio Matin and Dobby Kanam, Tanoa Dobby, my daddy Dankanamo, Tanaku Papas. Sirhan dan Papua Cina Mission ada tadik dekannya, tadik dekam biro. Ada memiukan biro, aku nak siap ku cimbing itu biro, sudang dong biro punya. So sudang dong terus nama sudang dong lalu, ada pun bu, jadi jangan memiuk malu sih deh, malu sih malu. Jika hanya tuh macam sih deh, cimbing dia tuh dua belas dua le, kami ada pun dia tuh, so pun dia tuh jangan memiukan biro, nyalung pak kasih biro. Kalimu ko, mimu ane manlesi, mana ane nyalam bang kalimu siapa? Kalimu mana kena ayau le? Kalimu tu mula sakit le, sampai mula kalimu mula sakit le, cimbing le falan, ha ha, ho, zinghu down tu, mula sakit le dia mahu. Jadi le, ho kita lekang le. So mimu ane nyasin le, nyalam bang si le kalimu, kalimu mana kena ayau le, ayau le sini tu mula sakit le tu sampai mula luji dia luang. So gua aku sakit le aku si jalan. So jadi le tu si tu le tu si tu si, so ha ha dia tu tadi. Tidim tanyain jawab, eh, faham percaya orang jawab sama, lama. Amian sumpir so, saya kata, ri, tu lah. Nama liyau, tu jadi ada jono jono sih mah, memang tak bulu tu. Surat mimpi macam jono sih semua mungkin lah. Ri, malu. Paling kue, lama. Kue itu cakap ni, jono le, memang doro kalau. Sik, sang lai dah beli bel. Ziu, terjun berpihak sini ni tu. Eh, tak dia beli sang lai. Jadi, eh nama luri uli, muda saya si si tua ni lu coba si si beli. Eh, lu mang lai dah. Mang lai mungkin terjun sekarang beli. Babi lu sang, babi lu sang lai. Babi lu sang lai. Nau luri amya iya. Biar milo pihak mana? Jono contoh, aku lo elu lah, so, hobi, aku lo jono seni biar milo, sebab saya kalau dah kahwin, biar kui milo, biar seni lah, nalu dia, dulu le jono sang, dulu le ini sang lajar lah, nalu, biar seni lah, siapa dong mana le, kenali, siapa dong le kenali, jono lai lah, lai siapa lu, jono aw seni cah lah, lai siapa lu, sebab pelajarnya jauh do. Oh, we are not going to do it. We are not. But then we took a bit of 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 a bit So, tapi saya macam bos sendiri lah, kan? Tapi kau yang tuan lepas, tapi bawa bawa tuan lagi. Eh, saya ke Sipinya, ni tuan leh hantu ni, lah isi aku ni, isi aku ni. Kau bila bila dah, terkait tu. So, kau bila bila pernah ni, cakap kau ni pernah ni, tapi bila pernah siro. Lucu ni, tapi bila oh, wujud macam sekarang biar ni, belum biar ni. Tapi bila tuan lah, rong lu biar ni. Aku rasa nasi sekarang kan apa baca ni, bapa mesti kau bila. Now luri mihai, ayat temari, piame. Luri mihai piame biro, terus nama le doa jang, dah ya bom ya saya me. So, elah belu le sojo, oh, udih cek, dah sun game, supian la biro, aku nung pian ke biro, jam thale jang. So terus aja nung mili, mili sampai le, wujud aja nung sekarang biar le, bapa, bapa lu siang le lu mili, aku rasa nung siang na, mas siang belu lom le sojo, jen nung siang belu luri, alung siang malah. Tua biar pesen lah, macam kamu lah so, jangan biar lagi pesen lah. So, terus biar oh, CF ni lah kamera, tepat lorong na tang na teh. Di itu kulih ada terus dua bau le. Di lu dah terus amiran tua mesin, cina orang jangan lah jahat biar. Terus lah, tiap amiran tang lah cina orang jangan lah biar.
ตะยาฮอดเจนน้าถองน้าเมียลุ้นลุ้นชินน้องมันเปียงเล่นနိုင်หมู่เด้เนาะดีโลดาวินน้อน้าคันชินน้องเปียงเล่ดาจาถ่าไปเด้จนเราเลยบอกเลยเฮาเด้ตะยาฮอดเจนน้าถองน้องยินลุ้นชุบถွေးตั๋วเด้ตั้งชินน้องน้อสกาเปียงล่ะคันมาลุ้นเปียงเล่ตั๋วล่ะเนาะจนเราเลยวินน้อสกาเปียงเปียงเล่ดาตะอาเปียงเล่ดาวินน้อจ้องเปียงเล่ดาตะยาฮอดเจนน้าเมียน้าถองเปียงเล่ดาหมูเนาะชุบถွေးตั๋วเด้ซออุติเฉ่หาบาเล่ซีลุ้นเด้ซอกูร้องบ่จน
I planning quite a lot. See a Kareo, Kabu, the last one, the river, the mind, I don't deny low lavina. Better want the boss up of the Sura, the river, the other. We are in Manapione, Judim Jonam Hobu, near the Nepalin calling me to Judim Jonam Hobu. The Nurta Judim Jonam Lucina, no. The Kalak, Joe, not me, my daughter, Joe, Manapio, the Nino Palin calling me to Pio. Joe, be my daughter, you know. สรุปจะขาดไปแล้วออบเจคทีฟจํานวนเราทําตัวแค่ๆๆๆอยู่ลงไปแล้วจะขายดีเมืองงาเสร็จจองได้ใครมั้ยสรุปอ่ะมิวรี่ไม่เอาได้อ่ะจํานวนเราหาค่าย่อหาค่าอตินโนจีมาเลยเอดีนเท่ามาได้หาค่าตะตองจองได้ใครมั้ยเนี่ยพยาจองมายืดทาเลยจํานวนเราบอกเลยจํานวนเราตรุษีจะลองท่องกว่า 96 96ချက်မှာအေးဒီနှစ်ထောင်မှာတဲ့ဟာခါလိမျိုးအတင်းသားတောင်းတောင်းလဲခိုင်းမယ်တဲ့ဟာခါတင်းတော့ကျွန်တော်အားလုံးတင်းတင်းမဟုတ်ဒါမျိုးကြီးတက်တယ်လူကြီးတက်တယ်လေအေးဒီနှစ်ထောင်မှာတဲ့ဟာခါမှာအတင်းသားပေါင်းတောင်းရှိရမယ်လို့သူကကြီးတယ်ကျွန်တော်ပြောအလားအောင်ဆရာလင်းနှစ်ပဲလူတော့လေလင်းနှစ်တည်းမှာတောင်းအောင်ရှာမှာပေါ့လေခင်ဗျားတို့တအားမောမှာမိမလေးတော့မတူဘူးအိတ်ဖို့ချင်းရမှာမဟုတ်တော့လူဘယ
จูไม่เปียวไม่เปียวอาเมนอาเมนฉันจะรู้จักหรอไก่มาไก่เนี่ยมาไก่มาไก่เนี่ยมีเนี่ยเนาะแต่ถ้าพี่ลงงานเสร็จแล้วเห็นแล้วเนาะเสร็จแล้วเนี่ยไก่มาไก่เนี่ยเนาะตัวไก่ลงรูปเดียวแล้วหลุดได้อยู่หมองโหเลยเนาะก็คือไม่มีมากไม่มีแล้วส่วนยอดแต่หาชิดตัวจริงมันนี่ลงอ่ะเราคิดแต่เนี่ยอารมณ์ทองเจ้าได้ขนาดแต่พี่มามาปิวตัวโอ้ชิดตัวจริงจันโอ้เราคิดแต่เนี่ยอารมณ์ลักษณะทบิวละมาเจอจันโอ้มาเลเซียตัวเรื่องยูโรเลียบอะไรอารมณ์เชียบอะไรลักษณะปิวเราอ่ะมีอะไรจะติดขนาดตัวชุดแต่ไม่ยาวไม่ยาวอีจิลูมิวรีเลยอ๋อเอ็กโกโรเบียชุดตัวเราอีจิลูมิวรีเลยเนี่ยปองลี่อ่ะตัวเราคิดเอาเลยลักษณะทบิวนั่นสมถะวุแต่เพื่อนแค่ขันนับไปมากรุงทับไปเลยรู้ป่ะเลยทับไปเลยตัวรู้ว่าปีนั้นมันหอบเลยเพื่อนแค่ปีเลยสุดท้ายนี่ดีดีเต็มหน่อยยาวแล้วเลยขมาดีหน่อยดีเต็มหน่อยยาวแล้วเราจะชิดต้องจันทร์ดูเรียนจริงสมบูรณ์ดูออบเจกตีมาออบเจกต์สักอุติเชื่อไหมสุดท้ายนี้ยีลุยาเลยเลยนะที่เราบอกเลยมีนาเต็มไหมยีเต้าไหมทมิสาไหมนาอสิกาไหมอะไรไม่รู้ดีกว่าเนาะดีนี่ตัวไม่หาดีกว่ามันได้ไปมีนาเต็มเลยแต่เลย objective จะคุ้มให้เราตัวมันได้เห็นเลยตัวเปลี่ยนมาไปเลยฉะนั้นส่วนเจ้าลิซ่าสั่งช่างปีน้องมาตัวสากงนะไอ้ไม่ได้เห็นตัวจะอาชูเลยฉะนั้นตัวฉะนั้นเจ้าลิซ่าสั่งช่างต้องเส้นทันที่ยาวตัวไปเลยส่วนฉะนั้นแต่ต้องเส้นทันที่ตัวจะอาชูเลยแต่ก็ตัวมาตัวสูงนั่นยังยิ่งรู้เราฉะนั้นรู้ที่นั่นนั่นยังตัวมานี่น่ะขยันไปสอบไปตีรอนี่น่ะขันลงรถตัวสิบสามฉะนั้นส่วนเลยอะคุยอยู่ตัวแบบนี้เนาะนั่นไงยิ่งสิ่งที่เราตัวคงชุบสิเอ้ยเลยแต่ที่ขันเราเก่งในชีวิตเราตัวก็คือยุ่งเสียงมีอุจจาระที่มาเราตัวเราชงขยันมาบ่แต่เราชงขยันมาบ่เอ้ยรู้ไม่ถึงแค่เราไม่ใช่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 รู้ใช่ไหมเลยติ๊กตุ๊กตัวมีรู้บ่ติ๊กตุ๊กตัวมีกุยตุ้ยกุยตุ้ยนี่แหละบ่อะคู่เซลล์พับบุล่ะอเมริกันประมาณสองตัวมาจัชวัชินดาตำราเตะจิมาตัวละช่างมาเจอเลยรู้บ่เปลี่ยนชาจิจัชวัชินดาอเมริกันตำราพี่เตะจิมาเลยตู้ตัวละช่างมาเจอเลยนี่นักขันนู้นตัวไม่ใช่รู้ตัวละช่างเนี่ยตำราพี่เลยสู้ตัวตู้นี่แบบพี่ต้องมองตัวละช่างเนี่ยตำราพี่น่ารู้อย่าตู้เทียนจีมันจีนมาตัวมันรู้ก่อนเลยเฮ้ยนี่นักขันนะเนี่ยสกินิวจันโอฮูรุวันนั่งยิ้มเสียงสั่นเลยองศิษย์ข้ามมาเลงแล้วแล้วจันโออันนี้รู้ไปที่นาบ่เนาะองศิษย์ลิงเสียงรู้แต่นั่งยิ้มตั้มสุรามาเลงเอาชกสุปปะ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 นั่นนี่อะไรไม่บ่เนาะอะคู่วิญญาณสกัดด้วยน้ององศิษย์ตาสกินิวชิชินเนี่ยคิงคิงเนี่ยลินเดลาร์เราเนาะเอ้ยพิสูจน์ได้แล้วเลยอะไรไม่บ่ดิเน่จันโอဥတီချက်ကိုရေးတဲ့ခါမှာတဲ့မိမိတို့ခန္ဓာကိုနောက်နှလုံးသားအတ္တနောက်အနာကပြုပြင်ရတော့မှာပေါ့နော်ပြုပြင်ရတော့မှာပြုပြင်ရတော့ဆက်ဒီနေ့ဒီအသိတော့မရောက်လို့လို့ပါကျွန်တော်ဒီအသိတော့မနေတဲ့ခါမှာမိမိရဲ့ဖခင်စီလို့တဲ့ဒီနေ့အသိတော့ဖြစ်ခဲ့တော့ဘာလို့မလဲဆိုရေးကြည့်ရမှာပေါ့ရေးကြည့်ရမှာအဲ့ဒီဥတီချက်များကိုရေးပြီးတဲ့နောက်မှာတဲ့ priority လာတယ်priority ဆိုပါလေဥတီချက်တအားများလို့ရင်အချင်းမလောက်တော့ဘူးအချင်းမလောက်တော့ပါလို့လဲရွေးချယ်ဆရာတွေအများကြီးလိုလာတယ်ရွေးချယ်တတ်ချင်းပေါ့ဘာလို့ဥစားပေးမလဲ priority နံပါတ်5ဆိုဥတီချက်ပြီးရင် priority ပေါ့ဘာလို့ဥစားပေးမလဲဆိုတော့တရက်တည်းမှာ20ခုလောက်ဆရာရှိလာတယ်အချင်းက4ခုပဲလောက်တယ်ဆိုရင်ถ้าเสคู่ก็ไปอกลงปี้อย่างผิดตัวลงมะล่ะตามโม2คู่ก็ยืมมะล่ะบ่ไอ้นี่มาคู่นอเวနိုင်ငံตาတော့เมกาနိုင်ငံตาတော့ဒီမှာတို့တော့ကျွန်တော်နိုင်သွားပြီဖျားခင်အလိုတော့နားမလဲရင်တော့မှတို့ရဲ့တက်တယ်မှာ priority တို့ဒါယူနိုင်တယ်ဒီနေ့မှာလောက်ချင်တဲ့ဆယ်ခုအချိန်က3ခုပဲလောက်တယ်ဆိုတော့တို့ကဘယ်ဟာဥစားပြင်းဆိုတော့တို့ကအဲ့တို့ညင်ကလေးအတင်ပြထားဆိုတော့နောက်နိုင်ငံตาတွေနိုင်သွားတာပေါ့အဲ့တော့တို့ကနှုတ်ကပတ်တော့နားလေးလိုက်ရင်တော့ကျွန်တော်ရှိ ਉ ပြင်းပြမအောင်เนาะဆိုကိုတော့ဘာလို့လဲနိုင်ငံတော်နဲ့ဖြောင့်မချင်းကိုပထမအဆုံးစားပြီးတော့ဆိုရလဲကျန်တဲ့ယာရီကိုမယူနဲ့လို့ပြောချင်တာမဟုတ်ဘူး
Patama, Namaditamo, in the Matitamo. Now, not how much, but must so priority Lure, priority P and a chop, Namatama, decision making. Go really, however, as in Lome, look, some better chatting, Damo, do them here on Lomla. Some better chatting. กูยืนได้หาอะยินลงมั้ยปี้มาตะชะลงมั้ยลุลงมั้ยดาโมกูยืนได้หาแลลงมั้ยตะชะลายแลลงมั้ยไม่ลงแลตัวตัวนี้ไม่สิบ่ไม่มาเลยสวนออกมาแลตุกก็แลตุบ่ดาโมโหกันซีมายาย่อมมั้ยสอกันซีมายาย่อมมั้ยสอคู่อเมริกาตัวเราตอละคําตัวเราคู่จิซุเราตองเลยနိုင်ငံ 1998ခုစနေမှာဖိလစ်ပိုင်မှာရလေးစားရှောင်ပြီးတော့မြန်မြန်ပြန်သွားတဲ့ခါမှလေကိုယ်ဆက်ရှိမှာဘိုးချိုးကြီးခင်ရတော့ပတ်စပို့ပိတ်လိုက်တော့နိုင်ငံချသွားလို့မရတော့အပိတ်ခံပြီနိုင်ငံချသွားလို့မရတော့အပိတ်ခံတာဘိုးချိုးခင်ရတော့ပတ်စပို့ပိတ်တာဆယ်နှစ်ပိတ်လိုက်တော့2009ခုနှစ်ထိပိတ်ခံတော့ကိုယ်ဆက်ရှိကနေ2009နှစ်မှာလုံးဝနိုင်ငံချသွားလို့မရဘူးပတ်စပို့လည်းမရှိဘူးနိုင်ငံချစီဝေးဖိနေမတော့
ကိုယ်တော်ကျွန်တော်ဆေလွတ်တယ်ဆိုတော့စံကြည့်ရမှာเนาะဆောက်ခုနကပြတော့ကျွန်တော်ငွေကြီးနဲ့ဆေလွတ်တာဟာမှားတာမဟုတ်ပဲねအဲ့ဒီဟာကအတိန်ဆုံးများဖြစ်မလားဗောအတိန်ဆုံးများဖြစ်မလားဒါမို့ကျွန်တော်ဘာလဲအတိန်ဆုံးများဖြစ်မလားဗောကျွန်တော်တပည့်ပြင်းเนี่ยကြည့်တဲ့ခါမှာမြင်နေရလေးတွေရှိမှာငွေကြီးဆေလွတ်တယ်ဆိုတာလေကျွန်တော်တို့ကကိုယ့်ကိုရှေ့နေလိုက်တာများဖြစ်မလားဗော ကိုယ်ကိုလေဖျားခင်ဆီလွတ်တဲ့တာဝန်မကြီးလို့လေအစားထိုးတာများဖြစ်မလားကိုစားဖို့ကိုစားဖို့နော်ဆိုကိုစားဆီလွတ်တဲ့ခါမှာကျွန်တော်တို့ကငွေကိုဆီလွတ်တာလားလူကိုဆီလွတ်တာလားဆိုတော့ကျွန်တော်ငွေနဲ့လူကိုခိုင်းရတဲ့ခါမှာလူကိုဆီလွတ်တာဟုတ်တယ်မလားအဲ့ဒီဆီလွတ်တဲ့ကျွန်တော်တို့ကြမ်းမှာ အဲ့ဒီငွေနဲ့သူတို့ဆီလွတ်တာထိရောက်မထိရောက်သူတို့သိချင်တဲ့ခါမှာတန်ရှင်းတော့မမီဘူးဖျားသခင်မမီဘူးလူကိုဆီလွတ်ပြီးတော့ဆုံဆန်းခိုင်းတယ်အဲ့ဒီခါမှာဆုံဆန်းခိုင်းတဲ့ခါမှာဆရာပေါ့ဆန်းဆရာပေါ့ဆန်းပြောလေဟာကျွန်တော်ပြောကြည့်မယ်လေဂျေရုရှလင်သူတို့သွားတော့တက်ဆင်ဟားတဲ့ခါမှာတဲ့ဂျူးလူမျိုးတက်ဆင်ဟားရင်ဂျူးလူတို့အမြင်နဲ့ပြောတယ်ပါလက်စတိုင်းတက်ဆင်ဟားရင်ပါလက်
်တော့ဘာဖြစ်လို့လဲဆိုတော့ပျောက်ပြီတဲ့ဟုတ်ကျွန်တော်စမခင်ဗျာ6လောက်နေပါလား10လောက်နေပါလားခင်ဗျာပျောက်လာပါပျောက်လာလဲဆိုတော့သူယူတာပျောက်ပြီတဲ့ကျွန်တော်ပြန်အဲ့ဒါပျောက်ချင်မှပျောက်ဦးမှာလို့ပြောပျောက်ပြီတဲ့ဒါပျောက်ချင်မှပျောက်မှာသူကပျောက်ပြီကျွန်တော်ပျောက်ပြီလို့ပျောက်ချင်မှပျောက်ဦးမှာကျွန်တော်ပြောချင်တယ်ပါလေသူယူတာအပြင်ဘက်ယူတာနဲ့အတွင်းဘက်ယူတာရှိမယ်လေဆိုအပြင်ဘက်ယူတာတော့ပျောက်ပြီပေါ့ဆိုတော့အတွင်းဘက်မှာမပြောက်သေးဘူးဖြစ်နေလေဆိုတော့သူသူဘာကြောင့်ယူတယ်ဆိုတော့ကျွန်တော်မသိဘူးအဲ့တော့ဘာကြောင့်ယူတယ်ဆိုတော့ဝိညာဉ်တော်ဖော်ပြတော့သူကုလို့ရတာပေါ့နော်နေပါအောင်ဆိုသူကပြတ်မဲတယ်ဆူတောင်းပေးပါဆိုတော့ကျွန်တော်ကတော့အတင်းဆူတောင်းခိုင်းတယ်ပြန်မဆူတော့ကျွန်တော်မတောင်းပေးသေးဘူးနော်နေအောင်ဆိုကျွန်တော်ဟုတ်ကဲ့ပြန်တော့ဘာလို့လဲစာရေးခဲ့ပြီးတော့ပတ်စံ2000ထားခဲ့ပြီးတော့ပြန်သွားတယ်ဆိုကျွန်တော်စာရေးခဲ့ပြီးတော့ဘာလို့ဆယ်ဘာဦးလဲကျွန်တော်ပျောက်သွားပြီတဲ့ဘမတိပြန်တိုက်ဖို့ပြန်သွားမယ်ဆိုတော့ဘမတိုက်ဖို့ပြန်သွားပြီဘမတိတိုက်ဖို့ပြန်သွားမယ်တဲ့ကျမ်းမာပြီးတဲ့နောက်လေးလလောက်ကျတော့ပြန်ယူပြန်ပြီပြန်ယူပြန်တော့ကျွန်တော်ကလေးမျိုးရတော့သူ့ကိုခြေတော့တန်ကျိုးနဲ့ဒီမှာတန်ကျိုးဒီမှာတန်ကျိုးဒီမှာတန်ကျိုးခြေထားတာပေါ့အဲ့ဒါသူ့အိမ်ကိုကျွန်တော်သွားတောင်းပြီးတော့ပြန်ကျွန်တော်ပြန်ခေါ်ကျွန်တော်ပြန်သွားတောင်းသူ့အိမ်ကိုသွားတောင်းပြီးတော့သူ့အိမ်ကပေါ်ထက်မှသူတို့ကျိုးတဲ့ခြေထားတာပေါ့ကျွန်တော်ရောက်တော့အိမ်အောက်ကနေပြီးတော့သူ့ကိုခေါ်တာပေါ့ခေါ်တော့ဟေးဆရာဘာဘူးသူဆက်ချင်းသေးတယ်ကျွန်တော်မယူပြန်ဘူးယူရယူရဖြစ်နေတယ်မဲတော်တန်ကျိုးချီထားလာပါတော့ကျွန်တော်အောက်ကနေပြီးတော့ခေါ်တော့ဟေးဆရာဘာဘူးဆိုတော့အပေါ်တက်ပြီးတော့ဟာဘာလို့ကျိုးရချီထားလာတော့ဆိုတော့အမေကိုတတ်မလို့တဲ့သူတို့ကခွင့်မပြုဘူးတဲ့သူအမေကိုတတ်တော့မယ်ဖြစ်တယ်သူတို့ခွင့်မပြုလားအမေကိုတတ်မလို့တဲ့သူတို့ခွင့်မပြုဘူးတဲ့သူကကျိုးနေချီထားလာအောင်ချစ်တော့ကျွန်းနေချစ်တာကျိုးရချစ်တာအမေကိုတတ်မယ်ဆိုတော့ဘာပြောလဲလို့မိတော့အမေဘုံမှာမကျင်တတ်ဘူးတဲ့နောက်ပြီးတော့ပမာဒီဘုံမှာမကျင်တတ်ဘူးပေါ့ဆိုတော့ကျွန်တော်တို့ဆူတောင်းပေးပြီးတော့ဟုတ်ဟမ်သူ့အမေကချင်းချင်းပဲချင်းပဲအဲ့ဒါဆူတောင်းပြီးတော့သူအဖွားစီမံနေတယ်ကျိုးနဲ့သူချီထားတယ်ကျွန်တော်ပြောတယ်အမေခွင့်လွှတ်နိုင်မလားပမာဒီခွင့်လွှတ်နိုင်မလားဆိုတော့တသက်လုံးခွင့်မလွှတ်နိုင်ဘူးတဲ့အဲ့ဒါကျွန်တော်ဆူတောင်းခင်ဗျားပြောင်းရင်ပမာဒီခွင့်မလွှတ်ရင်ပြန်ဖြင်းကြတယ်ဖြင်းဖြစ်ပါစေတဲ့အမြင်နဲ့ပြန်တောင်းပေးပါလေတို့ဖြီးစည်းလောက်ပဲပေါ့ဖြီးစည်းလောက်ပဲဆိုတော့ဆူတောင်းပေးခဲ့တယ်ပျောက်တယ်နောက်ပိုင်းပျောက်ပြီးနောက်ပိုင်း2015လောက်ထင်တယ်2015လောက်ထင်တော့ဆက်မဖတ်မဲ့ပိုင်းကျွန်တော်ရောက်သွားတာလေ14လောက်လား15လောက်ထင်တယ်ဆမဖမ်းပါရောက်သွားတဲ့ချိန်မှာတော့သူကပျောက်သွားတာနှစ်နှစ်ရှိပြီ။နှစ်နှစ်ရှိပြီ။အဲ့တော့အဲ့လိုလာပါလို့ကျွန်တော်တို့သူ့ကိုခေါ်ခိုင်းတာသူကမလာဘူး။ညမှဖះเจ้าလာတယ်။ဆိုတော့ဘယ်လိုလဲဆိုတော့ပျောက်ပြီးတယ်။အခုတော့ပျောက်သွားပြီ။ဆိုတော့အဲ့ဒီချင်းမုံတဲ့စိတ်လေယော့လာမယ်ထင်တယ်။အဲ့ဒါသူ့စိတ်ထဲမှာအဲ့ဒီချင်းအော်ဆိုပမာမုံတဲ့စိတ်ပေါ့နော်။အဲ့ဒီပမာမုံတဲ့စိတ်ကဘယ်သူကသူ့ကိုတွင်းပြမှန်းတော့မသိဘူး။သူကတကယ်အထင်မှရှိပြီ။မရှိဘူးတွေ့ရမှာတွေ့ရမှာရှိပြီအဲ့တော့သူကမျိုးချစ်စိတ်လို့တတ်မှတ်တယ်မျိုးချစ်စိတ်ဘာမှမချမဲ့တယ်သူကဘာမှမုန်းတာကိုမျိုးချစ်စိတ်တယ်မျိုးချစ်စိတ်ဟုတ်တယ်နောက်နူးဒီလီရောက်တော့နူးဒီလီမှာတစ်ခါဆူတောင်းပြီးတော့ဒီလိုမျိုးဆင်လွှတ်ခြင်းကိုကျွန်တော်နားလည်မလဲဆိုတော့ခံမလို့မရဘူးနော်နူးဒီလီမှာမျက်စိကန်းတယ်သူခေါ်လာတယ်မျက်စိနှစ်ခုကန်းတာပေါ့ကန်းတော့ခေါ်လာတော့အမားဆူတောင်းနေတယ်မှာသူလည်းမတက်ရပြီလာတာပေါ့ကျွန်တော်လည်းမတောင်းပြလာဆိုမျက်စိမြင်အောင်တောင်းပြပြီဖျက်ခင်တကယ်ရှိရင်မျက်စိမြင်ခိုင်းပါစေဆောဆောဆောင်ရတကယ်ရှိမရှိလဲတော်တော်အမားမျက်စိမြင်အောင်တောင်းပြပေါ့မြင်တော့ဆူတောင်းပြတယ်နောက်ကျတော့တတတယောက်တည်းတောင်းခံမယ်ဆိုတော့ခန်းတယောက်တယောက်လည်းခေါ်တာပေါ့ကျွန်တော်တန်းတောင်းတိုင်းတောင်းပြတော့ခမျက်စိမြင်အောင်တောင်းမယ်ခမျက်စိမြင်ဘာလုပ်မလဲလို့ဆိုတော့မေးတော့တိုက်ပွဲပြန်ဝင်မယ်တဲ့အဲ့တော့မတိုက်ပွဲလဲဆိုဘမပြန်တိုက်မယ်တဲ့။အဲ့ဒါကျွန်တော်အော်ဟုတ်လားဆိုတော့ခမည်းမစိကန်းတဲ့ဗာကျွန်တော်ဆိုချင်းចောင်းသားစစ်တပ်ဖြစ်နေလေ။ချင်းចောင်းသားစစ်တပ်အဲ့ဒီနေဆက်မှသူတို့ဘုံထောင်တာ။သူတို့ထောင်တဲ့ဘုံကသူ့ကိုမိတာ။သူတို့ဘောင်နဲ့ထောင်တဲ့ဘုံကိုညလုံးပေါက်ထောင်ထားတဲ့ဘုံကိုမနေ့ပိုင်းသွားပြီးတော့ဖြုတ်လဲချိန်မှသူကပေါက်သွားတာ။ပေါက်သွားသူမျက်စိနှခုလုံးကွဲတာ။ဟုတ်လား။ကျွန်တော်ပြောအဲ့ဒါဆိုရင်ကျွန်တော်ဆူတောင်းပေးတာခင်ဗျားပျောက်တိုင်းရင်ခွင့်လွှတ်ခြင်းရှိမှပဲပျောက်ပါတမိုးရှိတယ်ဘမပြန်တိုက်မယ်ဆိုရင်တော့တမိုးမရှိဘူးဘုံပြန်မိပါဆိုတော့မိနဲ့မိပဲစီးတယ်တသက်လုံးတိုက်မှာပဲတဲ့အဲဒါဆိုဖရာသခင်ကတော့လက်စားချေတာတို့လူမုံပွားတာတို့မကြိုက်ဘူးဆိုတော့သူကပြောတယ်ဖရာမဟုတ်ဘူးလားဘာလို့မကြိုက်မှလဲတဲ့သူကပြော
the Mahonjan do a dog I know. The Mahonjan do a chat of it. I thought the Mahonjan of a dog paddle. The Mahonjan do a kind talent. Payamadilu, Matamba do a cham level. Hong Ye Jamilu, Chamabo. Ella, Tanoa, oh, that's in cool. Kamia, English, they are hot cheddy, getting into their hot cheddy. Mimena Tombi Bala, the bureau. Pierre and Joe, Pierre came on the wood. Pierre came on that Tombin. To Loma Simon himself, Delima, rather duty. So, did he have the process to Kukuru, you know? Tanoa Takale, Umpuane, Dalolo. มันเลยจนเราจนที่ดูตัวช่วยจะเป็นก็สําหรับเราพอองค์พระเนี่ยมันลุกขึ้นเอาไอ้อาจารย์เนี่ยดิโปรเซสดิซีโรซินิโอมันมีแม้เนี่ยโหบ่ปาวาเนี่ยถ้าเปี่ยวเปี่ยวบ่สิดาเมนเวลาถ้าตัวเปี่ยวสิแท้เปี่ยวมั้ยไอ้นี่รีผิดแล้ววะเนาะสอเทมาบาคอนวิคชั่นสิเลยบลูน้องตายะเลยมันเนี่ยเปี่ยวเลยจะรีเพนท์ If you do not repent, I will come. So, If you do not repent, I will come. So, เสียวบอกว่าเทสอยู่ไอ้ชอบโดเลยเด้อโหพญาทิกขันมาเทสเนี่ยเลยโดเลยเด้อทีนี้พญาทิกขันถามว่าบ่ซ้ํามาเด้โดเลยเลยสอจรุงว่าไอ้หลุปุ่นตรีเนี่ยอยู่โลไม่เอาเลยเนาะดูเปล่าเลยเนี่ยชื่อดาวเนาะสอว่าတော့มิมิเนี่ยไอ้หลุสันดาปิบวะโหสันดาน่ะမျိုးจ้ะတော့ตะမျိုးบ่ชุดออกหมดแล้วเนาะだแม้คือว่ามิมิสันไอ้หลุสันดาปิบวะเนี่ยพญาทิกขันเนี่ยเปล่าเลยหาโหยงมู้อย่างด้วยสันตะขันอะไรไม่ใช่เลย ตีนเพียงทําอะไรก็มาสั่นเลยกูก็เชียร์ตัวเลยอ๋อน่ะสารันตุสังไคโนสารันสังไคโนตุมสังวะตุสังสารันสกานาทองอย่างนี้แล้วดิเสียอุปลังอ่ะสารันพิมพ์เหมือนจะนวดดีมาเขามีพยาธิมาหูละตีอุเสียมาหูละหูเด่นตีอุเสียหูอยู่เนาะบ่บุญละมิวมิวตอกสรุปยีนุยตอกเนาะตีซิวตอกไม่ตีวูสอ สารังไข่เนาะจนว่าตอกแล้วยินตุนาคันเลยเพิ่นทําบ่อ๋อไข่เนี่ยหรือว่าสารังพิษเนี่ยอย่างซ้ําพิษเนี่ยแล้วพระองค์ก็สังไข่เนาะซ้ําบ่ไข่เนี่ยหรือว่ายีจีเลยสิรุจินสว่าไข่เนี่ยหรือจนรู้จักสิรุจินเนี่ยมาจีเวเนี่ยอสวนพิษเนี่ยไม่ตัวเปล่าแล้วไม่พิษเนาะสอพระองค์ก็บ่มาสุรุษสารังก็เปียพระองค์มาหุล่ะหุล่ะหุล่ะจอกเขียวบ่จอกเขียวซ้ําแล้วตัวเดียวเราเยซูคริสต์ตั้งให้เนี่ยมาตั้งให้มุสว่าแท้ตัวไข่เนี่ย บ่ตู่นาขันยามเลยสอมิรุอยู่เนาะสอดินี่ตอนสร้างลูกเปาะคํามาจนเราดินี่เปาะได้หากันมาแล้วสอศีลหลุดตัวตู่เยศีลหลุดตัวศีลหลุดละคํามาอะเราโกมายงไหนมุสวนสร้างจิบาล่ะอะเปาะชินน่ะแล้วสอตู่ศีลหลุดน่ะคุณน่ะเปาะหลูโหจะไข่ปีเนี่ยตั้วบ่ศีลหลุดเนี่ยเพ่นต่องมาบ่จรุจะจนเราเช่นต่องมาจ้ะเราเลย เมื่อจงที่ตัวอาลงอาจจะใครปีนี้ตัวผู้เป็นคนลงพยาคินใครเนี่ยสรอาลงมาตอนไหนเนาะประสานลีเวปูจ่าเลยจะใครปีนิวจะนอนเลยมาตอนไหนวันละตอนไหนลูกว่าตัวเป็นเสือเป็นแซมปูเลยตอนไหนลูกว่าตัวเป็นสีกูรู้ว่าตอนไหนลูกใครนำหูเลยตุสกานาทองเลยลูกใครนะสุดตอนไหนลูกว่าตัวผู้หูตอนตุสกานาทองเลยว่าอะไรขี้เสียดงลูกตุสกานาทองเอาไปเลย ถ้าแกจอหน้าเอาไข่นอนบักคือสิ่งรู้เลยถ้าแกไข่นอนจอหน้าขี้เสียบินละมาปีเนี่ยเป็นปีเนี่ยท่านต้องปิดชัดดีเลยน้องปูสูรเนี่ยมาตีเรียกคนตัวที่วันนู้นไปเลยปีเนี่ยปีเนี่ยท่านต้องปิดชัดดีเลยเต็มบ่มาชีเนี่ยปิดสิ่งเดียวคนลงมาปีเนี่ยท่านต้องปิดชัดดีเลยปีเนี่ยปีเนาะ สกานามทองเองสิบปีตาลงปัตตวาดีเลยเต็มบ่พอใช่ปีสิบวันเลยอะโกลงปีเลยเด็ดปิดชาเลยเลยยี่เจ็ดมาเลยตรุปิดชาอยู่เจ็ดพยาธิสกานาทองบูละเต็มบ่เต็มบ่พอพยาธิสกานาทองน้ำทองจะย้อนเอากูดูละน้ำเลยลูกตรุนั่นเลยละกันสิรุดตัวตัวกันพยาธิเข็นตุสิรุดจะย้อนน้าเอ้ยย้อนน้าเต็ม
မှာရှိတယ်ဆိုဘုရားခင်ကတော့ယောနအတွက်သူကလေမွန်တိုင်းတိုက်ခိုင်းတယ်သူတို့ကယောနအကြောင်းလေမွန်တိုက်တယ်မသိဘူးမွန်တိုင်းကသူ့ဟာသူနော်စိတ်ကူးပေါက်လို့လာတယ်လို့သူထင်တယ်တမ်းမကဆိုးလို့လာတယ်ထင်တယ်ဆိုမွန်တိုင်းကသူကမွန်တိုင်းကလေကိုမှောက်ခိုင်းမလို့သူထင်တော့လေကပါလေပစ္စည်းပေါ့ရင်မှောက်မှာမဟုတ်ဘူးဆိုတဲ့တွေးခေါ်နေပစ္စည်းတွေအကုန်လုံးပစ်ချတယ်ပစ်ချတယ်ရှိပေါ့မော်ဘလောက်ပဲပြစ်ချက်ပြစ်ချက်မုံနိုင်ရချက်မှမရတာနော်မုံနိုင်မရရင်ပြစ်ချက်တာကျိုးမရှိဘူးလေအဲ့ဒါထက်တော့မပြစ်ချက်ပဲနဲ့မုံနိုင်ရခိုင်းပေါ့တော့ပေါ့မပြစ်ချက်ပဲပေါ့အေးပေါ့မပြစ်ချက်ပဲနဲ့မုံမုံတိုင်းတိုင်းရတော့ဆွေပြီးပြီလို့လို့ပေါ့မုံမုံနိုင်နဲ့ရတော့လို့ပြောနေပြစ်ချက်တယ်ပြစ်ချက်တယ်ပြစ်ချက်တယ်မုံနိုင်ရချက်မှမရတာနောက်ဆုံးကြတော့သူကပြောလေဘသူအပြစ်ကြောင်းလဲဆိုတော့အပြစ်နဲ့မဆိုင်ဘူးလေမနာခံခြင်းပဲလေကျွန်တော်အပြစ်ကဘသူကဒီစားပြရတယ်အမေဘာတပ်ပြီးခွာဆိုတော့ကျွန်တော်မြန်မာလူပြစ်ဆင်တော့ပါလေလောက်ရနေပြောတာပါမနာခံရှင်းမပြောဘူးဆိုတော့အောက်မှာအဲ့ဒီလူတို့တန်းနိုးတယ်အပြစ်မရှိတဲ့လူတွေအလုံးသူကမင်းမြန်ပြီးပြီတယောက်မှအပြစ်မရှိဘူးပြောဘူးတယောက်မှတယောက်ခံမရှိဘူးအောက်မှာသူဟာဟိုမှာတယောက်ချန်ခင်းနေသူတို့ထထထထဆိုဟိုကထလာတော့ဗာလဲမုံနိုင်ကြနေတာမတည်ဘူးလားအိပ်ပျော်နေတယ်ခင်ဗျာဖယားကိုခေါ်ဆန်းငါတို့မုံတိုင်းတိတ်အောင်သူကမခေါ်ဘူးတဲ့ကြီးစန်းမခေါ်ဘူးတဲ့ဘာဖြစ်လို့လဲပြီးတော့ကျွန်တော်မနာခံလို့ဖြစ်တာဆိုကျွန်တော်ခွင်လက်သူမလုပ်ပြီးမနာခံလို့ခေါ်တာသူလုပ်ပြီးမလားနော်ကျွန်တော်ခွင်လက်မလုပ်ပြီးဘူးတိတိသားပဲတိတိသားပဲဆိုပြီးတော့ခင်ဗျားတို့ခင်ဗျားတို့ကကျွန်တော်အကြောင်းလူလေခံနေရတယ်တော့ပညာရှင်တွေလူလဲခံနေရတယ်နော်မနာခံတဲ့လူကြောင့်တိတ်ဥဆရာကြီးဒုက္ခရောက်နေတယ်ဆိုတော့စီမံကိန်းမရှင်လုံငန်းနေဒုက္ခအောင်နေမခေါ်ဘူးတဲ့လုံမဟုတ်ဘူးမုံတိုင်းတိတ်မှာမဟုတ်ဘူးသူမနာခံလို့အဲ့ဒါဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ခင်ဗျားတို့ကြည့်တော့ပြည်နေချတဲ့အဲ့ဒါမုံတိုင်းတိတ်မယ်ဟာဘာသာရေးမရလုံးဝမပစ်ချရဲဘူးလေအဲ့ဒီမှာအဲ့ဒီမောင်မတားရည်တမဘလောက်များလဲမသိဘူးတို့လုံးဝပြစ်ချရဲဘူးတဲ့ကျွန်တော်တို့ကြတော့ခရဟိုးတဲ့လူလူတခါလဲမြင်တာပေါ့တို့ကမောင်မတားရည်တမတွေအများကြီးရှိမယ်လေဆက်တို့ကပြောလဲပြစ်ချဖို့အတွက်တို့ဆူတောင်းရသေးတယ်လေကြီးစံကဲမတားရည်တမတွေပဲမတားရည်ကိုင်းဆိုင်ပုံနော်ဘာပြောလဲကိုတော်တဲ့ဒီလူကိုကျွန်တော်ပြစ်ချတော့မယ်နဲ့ဒီလူကိုပြစ်ချတော့ကြောင်ကျွန်တော်ကအရေးမယူပါနဲ့တို့ဘသူ့ကိုသွားပြောလဲမသိဘူးဆူတောင်းတာလေဒီလူကျွန်တော်ပြစ်ချတော့ကြောင်အရေးမယူပါနဲ့သူတို့ပြောလိုက်သေးတယ်လေအဲ့ဒါထက်တော့မုံတိုင်းရပ်ဖို့ရသူဆူတောင်းတာပူကောင်းတော့ပေါ့ဖြစ်လာတော့အေးအရင်မယူမှလည်းဆိုသူကယူပြီးတော့ခါလဲပြစ်ချပြီးတဲ့နောက်မှာမုံတိုင်းကတကယ်တိတ်သွားရောတိတ်သွားတော့မုံတိုင်းလည်းတော့တင်းမွားပါဖြစ်လဲရေဥတီတဲ့နေရာဆက်သွားတယ်တင်းမွားသူ့ရဲ့ရွေချက်ကိုသွားနေပြီတော်တော့နောက်ကိုကြည့်တော့သူ့ကြောင့်လဲသူ့လူပြစ်ချလို့တင်းမွားလို့တော့ဆိုခီးတယ်အလုံးတနာပါနဲ့သူတို့လူပိုတဲ့ငါးဆာဖြစ်သွားပြီကြည့်စမ်းမတားရတမလေးတတော်ငါးဆာတနာပါလေကျွန်တော်တို့အပြစ်လွတ်ဖို့အတွက်ကျွန်တော်တို့ဒီမတည်ဖို့အတွက်ကျွန်တော်တို့ဒီတိမ်မမောက်ဖို့အတွက်တัวငါးဆာဖြစ်သွားပြီမတားရတမလေးကယောနာကိုကြည့်တဲ့အချိန်မှာငါးဆာဖြစ်သွားပြီတနာပါလေယောနာဖះပြန်ကြည့်တော့ဖះခင်စီလို့လားမတည်လို့ဒုက္ခရောက်လို့တနာလိုက်တာတော်တော့ဖះခင်စကားပြောတော့မယ်ကျွန်တော်ယောနာဖက်ကကြည်လေတင်းဘောပေါ်မှာရှိလူတွေတအားဆုံးတာပေါ့ဘာလို့လဲဖျားခင်တန်လဲမကြံဖျားခင်လည်းစကားမပြောဘာမှလည်းမပြောကိုပစ္စည်းရေဆုံးပြီးမှနော်လွတ်ယုံပြီးရောဆိုပြီးတော့သွားနေတယ်အိမ်ရောက်တော့မိမကြီးကဘာပြောလဲနင့်ပစ္စည်းရောဆိုဘာပြောလဲသူတို့အေးမိမကြီးနင်မသိလို့ငါတင်းဘောကနင်လို့နင်တတိနော်တနာမှနော်တကြီးလည်းဆုံးပြလိုက်ပြီလေနင်ယူသလားမိမကြီးငါယူတာမဟုတ်မုံတိုင်းတက်လို့မုံနန်းတိုင်းတော့လို့ပြစ်တာတော့မပြစ်ပဲနေပါသူများရဲ့ကိုလုံးပြစ်ပြင်ငါပဲကြံတာငါလည်းပြစ်တာပဲအရင်ပြုတ်ပြီးအိမ်ရောက်တယ်အရင်ပြုတ်အိမ်ရောက်တာပိုကောင်းတာယောနာလိုပြင်နေတယ်မှငါဆာဖြစ်ပြီးတော့ဖျောက်ခင်းနဲ့တွေးပြီးတော့တခါလဲစဉ်းစားစရာပေါ့နော်စဉ်းစားဆွေဆွေနာပြင်နေတယ်တင်းပေါ်ပေါ်မှာအသက်ရှင်ကျန်တဲ့လူတွေအတွက်ယောနာကငါဆာခင်ယောနာဖက်ကတင်းပေါ်မှာကျန်တဲ့လူတွေကန်ဆိုးတယ်ဖျောက်ခင်းနဲ့မတွေ့ရဘူးသူကြတော့ပြင်နေတယ်မဖျောက်ခင်းနဲ့တွေ့ရတယ်အခုတော့3ရက်ကြာလာတဲ့ခါမှာတော့ယောနာကအပြင်ဘက်ရောက်သွားပြီ။ဘာပြောပြရလဲ။ခိုးလုံးကသူမလှုပ်ရတဲ့အရာတွေအလုံးသူလှုပ်ရပြီ။ကဲ
ကျွန်တော်တို့တသက်လုံးမလို့ရမယ့်ဟာဖြစ်နေမောအဲ့ဒါကျွန်တော်တသက်လုံးမလို့ရဲလို့တသက်လုံးဆုံးရှုံးမယ့်ဟာဒီသူလုံးရဲပြီးတုံးရဲပဲကြတယ်တုံးရဲအတွင်းမှာတသက်လုံးမလို့ရဲမယ့်အရာတွေအားလုံးသူလုံးရဲပြီပါဝါနော်ပါပါဝါရလေကျွန်တော်ပွားလူတွေမတွားရတဲ့နေရာသူတွားလိုက်တော့နင်းနေလေမြို့ကြီးကိုပြောင်းလဲစင်ထိုင်တဲ့အထိလူစလုံးသားမျိုးပြောင်းလဲစေတဲ့ပါဝါသူရသွားပြီလေ ကျွန်တော်အခက်ခဲကိုမကြုံဘူးဆူတောင်းနေလူတွေတက်ကတော့တိမဘုံမှာကြံခံပါဘူးခရင်အသိတော်ကြီးအားလုံးကပါလဲဒုက္ခမရောက်ဘူးဆူတောင်းလိုက်ကြတာဆူတောင်းအလှူငွေထည့်လိုက်ကြတာဒုက္ခမရောက်ဘူးအတွက်ဖခင်ရွေးလူကပင်နေတဲ့ရောက်သွားပြီငါလည်းရောက်သွားပြီဆိုတော့ငါလည်းရောက်သွားပြီတော့ပင်နေတဲ့နေရပြန်ပြီးတော့အပြင်ပြန်ထုတ်တဲ့ခါမှာတော့တဲ့ရောလာစပင်တော့မရှိတော့ ပြေတော့ရှုံခံရပြီလေအဲ့ဒါကိုကျွန်တော်စာအုပ်တော့ဖတ်တာအဲ့ဒါတော့ကျွန်တော်စာအုပ်ဖတ်တာဆိုတော့လေတတိခဏပဲရှိမယ်ကြေကိုယ်တိုင်းကျုံလာတော့မဟုတ်ဘူးကိုယ်တိုင်းကျုံလာမဟုတ်တော့အားလုံးကမယုံလဲကိစ္စမရှိဘူးတွားယုံလဲဒါတော့မိမိရဲ့ဟိုအမြင်နဲ့ဆက်မှာเนาะကျွန်တော်တော့ကျွန်တော်တွားယုံလဲဒါယုံလို့ပြောတာအဲ့ဒီဟာကိုအိန္ဒိယနိုင်ငံမှာရှိတဲ့ဆီယဝန်တယောက်ကလုံးဝမယုံဘူးတဲ
တွေ့ကြသေးဘူးလားပြောင်းမှတွေ့တယ်ဟုတ်လားတွေ့ပါဟောဟုတ်ပြီဇောနာကဘီစီ960ဘီစီ960အခုအိန္ဒိယတင်းဦးဆရာကအခုခရစ်တော်သူ့ကိုခေါ်လာလွန်ခဲ့တဲ့3လနှစ်တုန်းကပြည်ဆယ်နှစ်တော့ရှိအောင်မှာအဲ့ဒီ2000ပုံမှန်ကြည့်မှလေဆိုဘီစီ960ဆို2900ကျော်ပြီနော်ဆိုဇောနာခဲ့တော့သိပ္ပံပညာရှိမလားအခုကျွန်တော်သိပ္ပံပညာတွေရှိမလားအောက်ဆီဂျင်တွေတွေရှိမလားဟိုအောက်ဆီဂျင်တို့နိုက်ထရိုဂျင်တို့ကာဗွန်ဒိုင်အောက်ဆိုက်တို့ရှိလို့ရှိမယ်မပေါ်ထုတ်သေးဘူးနာမည်လည်းမဲချင်မှမဖြစ်အောင်နော်အဲ့တော့အောက်ဆီဂျင်ကိုလည်းလေထုလင်ကန်းလိုဖြင်းဖြင်းမှာပေါ့နော်ဒီပေါ့ကျွန်တော်တို့လည်းအခုချင်းမရှိသေးတာလေးမြန်မာလူမြန်မာစကားလုံးမှာလေကျွန်တော်တို့အစားတောက်မှားရင်ကက်စထွက်တယ်လေအဲ့တော့မြန်မာလူမျိုးတွေကကက်စလုံးပြောလေးတဲ့လေခူတယ်တဲ့အဲ့ဒါကက်စလေလေဆိုတော့တိတ်ကောင်းလာပေါ့အခုကက်စဖြစ်လို့မကောင်းလာလေကက်စခွေလုံးပြောလေခူတယ်ပေါ့အဲ့လိုမျိုးပေါ့ဇောနာအားသူမလဲဇောနာကိုအင်းရဲ့ဆံဝန်ခမင်းငါးပိုက်ထဲမှာနေတော့ဘယ်လိုခံစားတယ်လို့တော့မျိုးတော့ဇောနာအရှင်ပြတယ်လေဘာပြောလဲကျွန်တော်တဲ့ရည်တဲ့သူတို့ပြစ်ချပြီးရည်တဲ့ရောက်လာနေတဲ့တေးပြီးလို့ဝင်ထင်တာတဲ့ငါကကျွန်တော်လာပြီးတော့မြူတယ်ဇောနာငါလာမြူလာနေတဲ့ငါးပိုက်ထဲဝင်လာနေတဲ့ acid တအားများတယ်ကကြည်စံအခုစကားပြန်ဇောနာအခုစကားတုံးတယ်ကကြည်စံအဲ့တော့ SSC မှာရှိအောင်လေတူခဲ့တော့ SSC မလား SSC ဆိုတာအင်္ဂလိပ်စကားလေဟုတ်လားအင်္ဂလိပ်တော့ရှိမှရှိအောင်ပါအင်္ဂလိပ်ရှိရမချသေးဘူးလေ acid တားများလို့တော့ငါပါတယ်ဝင်တော့ acid တားများလို့တော့လန့်သွားတယ်လေဟာတိပ်ပြီးလို့ပြောတော့တန်ရှင်တော့လေချက်ချင်းပူပြီးတယ်လေပူပြီးသူ့ရဲ့ခန္ဓာကိုတစ်ခုလုံးကိုလေအောက်ဆီဂျင်ကပတ်သွားတယ်အဲ့တော့သူ့ရဲ့ခန္ဓာကိုပတ်ပြီးတော့ तू ဟာအောက်ဆီဂျင်ထဲမှနေပြီးတော့အဲ့ဒီ acid ကအောက်ဆီဂျင်အပြင်ဘက်မှနေတယ်အဲ့မှာအောက်ဆီဂျင်ထဲမှတူနေတယ်သုံးရလုံးလုံးငါကကျွန်တော်အပြင်ထွေးတဲ့ခါကျမှအပြင်အောက်ဆီဂျင်ပြန်သုံးတယ်ပြောတော့ဆံဝါသချင်းဖျုတ်ယုံပြီးတော့အခုတရားဟောပြီးအင်းရဆံယုံလုံးလုံးဖယားသခင်ကငါပိုက်ထဲမှာ acid အထဲမှာအောက်ဆီဂျင်တက်တက်ပြန်ထည့်ပြီးတယ်ဦးဇော်နာတွေ့သက်ရှင်ခွင့်ရတယ်အကယ်၍လည်းအခုတို့ဆံဝင်ဆစ်ဆေးတာလေအဲ့ဒါလိုအောက်ဆီဂျင်မထည့်ပေးဘူးဆိုရင်ငါးပိုက်ထဲမှာလေလူအသက်ရှင်ဖို့လုံးဝမဖြစ်နိုင်ဘူးတဲ့ဖြစ်နေဘူးတစ်ဆက်ကတော့မဖြစ်နိုင်ဘူးကျွန်တော်အဲ့ဒါဖတ်လိုက်တော့ကျွန်တော်ဆံဝင်မဟုတ်ပြီမလေသူ့ရဲ့ရေးပုံဖတ်လိုက်တော့ကိုယ့်ကိုစဉ်းစားကြည့်တော့တအားယုံတယ်တအားယုံတယ်အဲ့ဒါကြောင့်ကျွန်တော်တို့ယုံကြည်ရင်တဲ့ if you believeAnd no doubt, nothing is impossible for you. ma phit nan na ba ma shi bu. So khu ni ma chit daw yin khu ni khu no win nan ga yaw la bro li le ha ma yaw la bro no ma ni da. Phat kan di o si lut da la. Ta chan ni ya man nan ga si lut ja khan bi lo si lut da la. Tano yaw ma shi phya chong sat bu si lut da la. Tano ha khu yaw ma phya chong sat bu be a yong sai ni da lo shi. Mya yi ba le.ကျွန်တော်ခုအနောက်နိုင်ငံလာတဲ့ခါမှလည်းကျွန်တော်ချင်းတို့မျိုးတွေရောက်တဲ့နေရာတည်တဲ့ကိုယ်ရွာမှာဖះเจ้าပြန်ဆောက်ဖို့တို့အယုံဆင်းနေတာအဲ့ဒါဟာတကယ်ဖះခင်စီလို့တာဟုတ်မလားဗောရွာမှာဖះเจ้าတကယ်သွားဆောက်ကြည့်အဲ့ဒါဖះเจ้าဟာကောင်းကြည့်တကယ်ရမရမလွန်ခဲ့တဲ့၄ငါးနှစ်တုန်းကဗောအော်၈နှစ်တုန်းကလွန်ခဲ့တဲ့၈နှစ်တုန်းကဒင်းမနိုင်ငံရောက်လာတော့ဗောဒင်းမနိုင်ငံရောက်လာတော့အော်၈နှစ်တုန်းက2010မှာလေဒေမနဲ့ရောက်တော့အဲ့မှာဒေမနဲ့ကရောက်တဲ့မှာဒေမနဲ့မှာရှိတဲ့ချင်းလိမယားကကျွန်တော်ဆူတောင်းခိုင်းတာပေါ့။ဘာတောင်းပြရမလဲပြောသူတို့တဲ့ရောက်မှာဘုရားကျောင်းဆောက်တယ်။ရောက်မှာဘုရားကျောင်းဆောက်တာတအားပြဿနာပေါ်လို့ပြဿနာပေါ်အောင်တောင်းပြပါတဲ့။ကျွန်တော်ဘာပြဿနာပေါ်တော့ဆိုရောက်မှာဒီလိုဒီလိုဖြစ်ဆိုပြောကျွန်တော်လဲသူတို့ဆူတောင်းပေးပြီးနောက်မကြက်ခင်မှာမေမနဲ့ပြန်တော့ချင်းတောင်းရောက်တဲ့ခါမှာအဲ့ဒီယွမ်နာရောက်သွားအောင်။ယွမ်နာရောက်သွားတော့သူတို့ပြောတဲ့ဟာဘုံဝင်လာရောနော်ဟာအဲ့ဒီကသွားချင်တယ်လို့ပြောတော့ဘာဖြစ်လို့ဆိုဒင်းမတ်ကလည်းမင်းဖျားကြောင့်ဆောက်တယ်လက်ပြနာပေါ်တယ်ကျွန်တော်ဆူတောင်းခိုင်းတယ်ကျွန်တော်အဲ့ဆူတောင်းနဲ့သွားချင်တယ်ဆိုတော့မော်တော်ဆိုင်ကယ်သူတို့ပြီးပြီးတော့သွားလိုက်ရောအဲ့ဒီဖျားကြောင့်သွားကြည့်တာပေါ့သွားကြည့်တော့ဖျားကြောင့်ကဒီလိုဆောက်တယ်ဖျားကြောင့်ရှိတဲ့မှာတတိတရားကသူ့ချံဝင်ခတ်လိုက်ပြီးတော့ဖျားကြောင့်ပြန်လာတဲ့မှာခံလို့ဖျားကြောင့်ရှိတယ်မှမရှိဘူးပိတ်လိုက်တယ်ဖះကြောင့်ပိတ်ပလိုက်တာတတိယခြံခတ်လိုက်တာအုတ်တိုင်းခတ်လိုက်တာဆိုဖះကြောင့်အရှိတ်ဘက်ကိုလုံးဝမမြတ်တော့
အဲ့ကျွန်တော်တားပြီးတော့တားကြည့်တော့ဖះကြောင့်ရတော့ဖះကြောင့်ကသူ့ဖះကြောင့်ဒီလိုလိုထဲတာပေါ့နော်အဲ့ဒါအရှိတတဲမှာအဲ့တတိယချန်ခပ်လိုက်တာဖះကြောင့်ဘာလဲဒါလည်းမရှိဘူးအရှိဘက်ဒီမနာမရှိတော့ဘောအဲ့ကျွန်တော်အမှလူတယောက်အဝတ်ဆောင်နေရလေအဝတ်ဆောင်နေတာတွေ့တယ်ကျွန်တော်ကအဲ့ဒီအဝတ်ဆောင်လူတထင်းမှန်းတော့မသိဘူးအဲ့ဒီလူကအဲ့ဒီချန်ခတ်တဲ့လူမှမသိဘူးမသိဘူးကျွန်တော်ခင်ဗျားဝတ်ဆောင်နေသလားလို့တမ်းပြဟုတ်ကဲ့ဝတ်ဆောင်နေတယ်ဟုတ်ဟုတ်လားဒီဖះเจ้าကဘသူဆောက်တယ်လဲလို့ပြီးတော့အေးသူအတင်းတော်ဆောက်တယ်လေဟုတ်ဟုတ်ပြီကျွန်တော်အဲ့ဒီဖះเจ้าဆောက်တဲ့လူကကျွန်တော်သိတယ်လို့ကျွန်တော်သူ့ကိုပြောလိုက်တော့သူသူဟာသူကသူ့ကိုကျွန်တော်ဘသူမှမသိလဲအဝတ်ဆောင်လို့ထင်တာပေါ့အဲ့ဖះเจ้าကျွန်တော်သိတယ်လက်မှတ်မှရှိတယ်ကျွန်တော်သူတို့နဲ့တွေ့တော့သူဖះเจ้าဆောက်တာရှေ့မှာတထည်တယောက်ကခြံခပ်ပလိုက်ပိတ်လို့ပြောတယ်ခုအဲ့ဒါလားကြည်တာကျွန်တော်သူကအိုးအဲ့လိုလားအဲ့ဒါကျွန်တော်လေကျွန်တော်ဘာဖြစ်လို့အဲ့လိုပြေးလိုက်တာလုံးလို့မင်းတို့တော့ပြောပြအောင်ဟာကျန်းစာတကယ်ပြီးဆုံးတယ်ပြီးဆုံးတယ်ဆိုတော့ဘာဖြစ်လဲဒီနေ့မှာကတော့ဆောက်တဲ့လူတွေကသူတို့ကဖရဲသခင်စီခိုင်းတာကိုလုပ်တာမဟုတ်ဘူးသူတို့နာမည်ရဖို့ပဲလုပ်တာတော့ဖြစ်နေတယ်ဆိုတော့ဘာဖြစ်လဲအဲ့ဒီဖရဲကြောင့်ဆောက်တဲ့မြေကိုအင်းရှိရမြေရအားလုံးကိုအဲ့ဒီပိုင်ပိုင်ရှင်ပိုင်ရှင်ဒါမှသူတို့ကဖျားဆောင်သွားဆောက်ချင်တော့အဲ့ဒီပိုင်ရှင်ကိုခွင့်မတောင်းမဲနဲ့အဲ့ဒီဘေးရဟာကိုသူတို့ကဝယ်လိုက်တယ်လို့ဖြစ်မှာပေါ့ဝယ်လိုက်တာပေါ့ပိုင်ရှင်ကပတ်စံနေတဲ့ခက်ခဲရှိလို့လည်းပြန်မှာရောင်းလိုက်တာပေါ့ရောင်းလို့သူတို့ဝယ်လိုက်ရောဝယ်လဲပြပါလို့လဲအဲ့ဖျားဆောင်ဆောက်ပြီးတော့ပိုင်ရှင်ခြံအားလုံးကိုဝယ်မယ်ဆိုတော့ဆူတောင်းတယ်သူတို့ဒီလိုဆိုယူပယုံရှိတယ်ယူပယုံရတယ်ပိုင်ရှင်ချံအလုံးဝယ်မယ်ဆိုသူကဆူတောင်းဆိုသူဖျားကြောင်ဆောက်လာတဲ့ခါကျတော့ပိုင်ရှင်ချံအလုံးဝယ်မယ်လို့ဖျားကြောင်ဆောက်လာတဲ့ခါကျတော့သူတို့ဖျားကြောင်ထဲမှာပဲပိုင်ရှင်ချံအလုံးဝယ်ဖို့ဆူတောင်းမှာဆိုပိုင်ရှင်ကလည်းမရမလဲချံခပ်ပလိုက်တယ်ဒါပဲပြီးရောဖျားသခင်ကပိုင်ရှင်ကိုဘဝပြခိုင်းတာပေါ့ဘဝပြအောင်လုပ်ပါကျွန်တော်ဝယ်မယ်ဆိုတော့သူကတော့ချန်ခပ်ပလဲ哦ဆက်ပြောချင်တာပြောချင်ပါတယ်ဆိုဖယားသခင်ပါလို့လည်းကျွန်တော်မသိဘူးတတို့တကယ်စီခိုင်းတာဟုတ်လားဗောမေတ္တာနဲ့လှုပ်လာလားဖယားအကျဉ်းစီတကယ်ဟုတ်လားအဲ့ဒါမဟုတ်ဒီပိုင်ရှင်ဘဝပြောင်းဆူတောင်းတာတကယ်ဟုတ်လားဗောနော်အဲ့ပိုင်ရှင်ကလည်းဘောနကင်မဲဒါမဲ့အတင်းတော့မတူဘူးဟောတစ်ချက်တင်းတော့ဘောနကင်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 ချန်ခတ်ကြတာဗောသမီးတာမပါတော့ဘူး။ဆိုတော့ပြောချင်တာကကျွန်တော်တို့ဖျားခင်တကယ်ခိုင်းတာလား။ဒါမှမဟုတ်ခိုင်းတဲ့ခါမှာကိုရွာကိုပဲဖျားဆောင်သွားဆောက်ခိုင်းတာလေ။ဆိုနိုင်ငံချမ်းမှာသွားတဲ့ပတ်စံနဲ့ကိုရွာသွားဆောက်အဲ့လိုဆိုရင်တန်ရင်လတို့ရောတတ်တို့တို့သွားတဲ့ညာသွားတဲ့ခါမှာလေဖျားခင်ကအဲ့လိုပဲရွာကိုဖျားဆောင်ဆောက်ဖို့သွားခိုင်းတာဖြစ်မလားပေါ့။နောက်ရွာမှာဖျားဆောင်ဆောက်တော့ကြောင့်ဘာအပြောင်းလဲရှိလာတယ်နော်ဒါလည်းလူမှာပေါ့နော်။ဆိုတော့ကျွန်တော်အခုဒီနေ့ပြောချင်တာကဆုံးဖြတ်ချက်ချတဲ့နေရာမှာတော့စမ်းတဲ့နေရာမှာတကယ်ခိုင်းတာကိုကျွန်တော်တဘောပေါက်အောင်သွားတဲ့ခါမှာဘာဖြစ်လာသလဲเนาะခုနဒီနေ့ဒီနော်ဝေးရောက်လာတဲ့ခါမှာဆရာတို့ဒီရောက်တဲ့ခါမှာဒီနေရာမှာဒီနော်ဝေးဒီဖျားကြောင့်မှာဆရာတို့ဖျားရင်ခိုင်းတာကိုလှုပ်ပြီးတော့ဒီမှာဖျားရင်ခိုင်းတာကိုလှုပ်လို့ဘုန်းတော်ထင်ရှားတာကိုပို့ပြီးတော့လက်တွေ့ကြသလားရောမှာဒီကပတ်စံနဲ့ဖျားဆောင်သွားဆောက်တာဘူးလက်တွေ့ကြသလားပေါ့ဆိုတော့မှာသွားဆောင်ရင်တော့ငွေဆိုတော့မြေရကျွန်တော်ဆက်တယ်လို့လို့မရတော့ဘူးဖုန်ဆက်လို့လည်းမရတော့ဘူးကျွန်တော်ဘာမှလည်းဆက်တယ်လို့မရတော့စကားပြောလို့မရတော့ဆိုတော့လူတွေကပဲစကားပြောတော့မှာနော်ကျွန်တော်တရင်ပြန်ပို့တဲ့လူကပါလက်စတိုင်းလားယူဒာလူမျိုးလားကွာမသိဘူးလူလားဟုတ်ပါစတိုင်းတရင်ပြန်ဝင်ပါလက်စတိုင်းထက်ကပြုံးမယ်ယူဒာလူမျိုးပို့လို့ကိုယ်အတင်းတော်ပို့ရင်တင်းပို့မယ်သူများတင်းပို့ရင်သူများတင်းပို့ကိုယ်အတင်းတော်မဟုတ်လည်းပို့ရင်တမျိုးပါနော်ဒါမဲ့ကိုဒီမှာစေခဏနေမှာဖခင်တကယ်ပို့လို့တကယ်ဒီမှာတကယ်နာခံရမှာစေမှာဖခင်မှာဆက်လို့မရဆိုပြောလို့မရဘူးပြောလို့မရဘူးဆိုဒီဘုရားကြောင့်ဟာဘုရားသခင်ကခမည်းတော်ဇင်ခံမှုတဲ့ဂျူရင်ထားပြရလားခမည်းတော်အလင်းဖြစ်ဖို့တဲ့ထားပြရလားဆိုတာလည်းလုံမှာပေါ့အထူးသဖြင့်ကျွန်တော်တည့်ရတဲ့လောက်ကတော့လေကျွန်တော်မှိုင်းမှမယ်လို့ကျွန်တော်ဧည့်သည်ဆိုလို့လေအမေရိကန်ရောက်တဲ့ကျွန်တော်ချင်းဗမာတင်းတော်တွေအားလုံးဦးရောပါရောက်တဲ့ချင်းမတင်းတော်တွေအလုံးတို့ရောက်သွားတဲ့နေရာရဲ့ဖခင်ကြောင့်အတင်းတော်တွေကိုဖခင်ကပို့တယ်လို့တို့လက်ခံလို့တာနေတယ်။တို့ကိုခြူစားပြီးတော့မြန်မာနိုင်ငံကိုကောင်းချီးပေးဖို့စီမံကိန်းလို့ပုံများတယ်။ပုံများတယ်။ဆိုဒီအတင်းတော်တည်တော့မယ်အတင်းတော်ပြုတ်ပြင်ဖို့တဲ့
ပို့တယ်လို့မခံယူဘဲနဲ့တေတော့မဲ့တင်းတော့ညစ်ပြီးတော့တပ်ပလိုက်ပြီးတော့မြန်မာနေတော့လက်ပြီးတပ်ပြီးတော့လက်ပြီးတော့ပို့မယ်လို့ပုံများပုံများတယ်ကိုရောက်တဲ့တင်းတော့တေနေပြီဆိုကိုလည်းမသိဘူးဆက်ပြီးတော့ညစ်ပလိုက်တာပေါ့နော်တော့တေခံနေတဲ့တင်းတော့ရောက်တယ်သူတို့တေတော့မဲ့ဆိုတဲ့ခါကျညစ်ပလိုက်တယ်လက်ပြီးဖြတ်ပလိုက်ပြီးတော့ညနေပို့အဲ့လိုပို့ပြီးတော့များတယ်တကယ်တမ်းဆိုရင်သူတို့ရောက်တဲ့တင်းတော့ဟာဖျက်ခံကြတဲ့စီလွန်တာဖြစ်ရင်လေဆိုရောတတ်ဆိုသူရောက်တဲ့နေရာတိုင်းကိုကောင်းကြီးမိတ်ဆက်ပေးရတယ်နိုင်လာစင်သူရောက်တဲ့နေရာတိုင်းကိုကောင်းကြီးမိတ်ဆက်ပေးရတယ်ဆိုတော့ကျွန်တော်တို့ကောင်းကြီးမိတ်ဆက်ဆရာတို့ဒီမှာကောင်းကြီးမိတ်ဆက်ပေးတာကျွန်တော်တို့ဆရာအနော်ဝိစကမှမတတ်တာအဲ့လိုနိုင်လာတော့တတ်မလားရောတတ်ကိုတတ်မလားဘူးနော်ဝိစကမှတတ်မလားရောက်ခါစားတော့ကိုတတ်မလားဘူးနောက်ခုတော့လူအုပ်များတဲ့ညာဆရာတို့လူအုပ်မများတော့တတော်လူအုပ်များတဲ့လူဆိုရင်ချင်းစကားနဲ့ပဲနေတာသူတို့စကားလုံးဝမတင်တော့ဘူးချင်းစကားနဲ့ပဲနေတာဆိုဖျက်ခင်ချင်းစကားပြောဖို့တည်းဒီကိုပို့ရဆိုဖျက်ခင်တအားရင်ပြုတ်မှာပေါ့အရင်ချင်းစကားပြောဖို့တည်းပို့ရဆိုမဖြစ်ဘူးပို့ကြမှာပြောတဲ့စကားကျန်လာဆိုခိုင်းတယ်တွက်ချီလုံးမကြိုက်ဘူးအရင်ပြုတ်တယ်နင်းလာခဏတိတ်မချောင်းဒီမှာပို့နေတာဟိုသူကချင်းစကားပြောဖို့ချင်းဟင်းစားဖို့ငပိစားဖို့ပဲပို့ရဆိုဟိုကပြန်မှားမယ်ဆိုတော့သူတို့ပတ်စံနဲ့ပြန်မှားမကြိုက်လုံးဘူးနေနော်အရှင်အရှင်တအားပေါ်မှာပေါ့ဒါရင်လာကိုလည်းယေရုရှလင်သမင်းကိုပို့ယေရုရှလင်ဟင်းကိုပို့ခိုင်နီးကိုပို့ဆိုရင်ခိုင်နီးခိုင်မလာဘူးဒါဆိုလာခိုင်နီးဒီမှာ transformation သူတို့တူတက်ပြီးသားကျွန်တော်အဲ့လိုပြောလာ ਉ ကျွန်တော်ဆင်ကျွန်တော်တော်နေတာသူတို့မေးတယ်ဆရာနော်ဝေးကတူတက်ပြီးသားအမေရိကန်တူတက်ပြီးသားကျွန်တော်မတူတက်သေးဘူးဆိုတူတက်ပြီးသားကျွန်တော်တော့ဥဆောင်မှုစမဖြစ်နိုင်ဘူးတဲ့အေးဟုတ်တယ်ခင်ဗျားတို့ကလူအမြင်နဲ့ကြည့်နေပြီမနာခံဘူးသူတို့မနာခံလို့မခွေးဟူတာချစ်တာမဟုတ်လားခွေးကိုချစ်တယ်ဆိုတာလေနာခံတဲ့ခွေးကိုတော်ရချင်ခင်ဗျားတို့သူတို့နေရောင်သွားယူမလားခွေးနေရယူမလားအဲ့ဒါပေါ့ကျေပဲဟာယူမလဲအဖြေလာပြီအမေရိကရောက်သွားပြီဆိုတော့အမေရိကနိုင်ငံလူမျိုးတွေနေရာယူမလားခွေးနေရာယူမလားခွေးနေရာယူမှကောင်းကြည့်ရမှာ哦နာခံမှပဲသူတို့ရဲ့သံတမန်သားကိုတွေ့မှာ哦ဆရာဆရာလည်းကျွန်တော်ထင်သေးလိုက်တာကျွန်တော်ခွေးပြစ်လို့လာတာမဟုတ်တာခွေးပြစ်ခိုင်းတယ်ခွေးပြစ်ခိုင်းတယ်အဲ့လိုခွေးပြစ်တယ်နော်အဲ့လိုရှင်ဆရာကဘယ်ကဇောတက်ကိုပို့တော့ကကျွန်ဖြစ်နေပို့တာဖျားခင်တိုင်ရလားပို့တော့လားကျွံဖြစ်နေပဲပို့တာလေသူတို့နေရာကိုယူခိုင်းတာမဟုတ်ဘူးလေကျွံဖြစ်နေပဲပို့တာစေတုတဲ့နေရာတိုင်းမှာလေဘယ်တော့မှအပေါ်စီရနေမစီလို့ဘူးသူတို့မြန်မာနိုင်ငံတို့ဒါလည်းတာသာပြုရကြတော့ခွေဖြစ်နေတာကျွံဖြစ်နေတာတခင်ဖြစ်နေတာလားအာရှောက်လည်းတာသာပြုပြီလေတခင်နေတာတခင်နေတာအဲ့ဒါဆိုတော့တုပ်ပါခွာတာလေအေးခုတုပ်ပါဟောတုပ်ပါဆံပါဆံပါပေါ့တော့ပပစီနောအဲ့တော့ဘုံလုံးဘယ်လိုထင်ရှားမှာတော့ငွေမျက်နှာနဲ့လာတာလဲပါမောပေါ့တခင်နေတာလားတခင်နေလာတာလေဟုတ်ဘူးမဟုတ်လားတော့အဲ့လိုပြောနေတာပါဆယ်ဆယ်ရခဲ့တော့ရှုပ်ဆရာဆရာခံပြမတော်တော့ရရပါလေအရင်ပြုတ်လို့လေနှလုံးသားကိုနှလုံးသားကိုဆီလွတ်တာမဟုတ်ဘဲနဲ့ပစ္စည်းကိရိယာဆီလွတ်တယ်လို့ပြောနေတာပေါ့နော်ဆိုတော့နောက်နေကအမေရိကန်သားပြုတ်တော်များနဲ့ဥရောပသားပြုတ်တော်များအရှောက်လာတဲ့ခါမှလေလက်နဲ့နဲ့လာတယ်အာနာနဲ့လာတယ်ငွေနဲ့လာတယ်ဒီတုံးခုဒါပေမဲ့သူတို့ပြောတဲ့ခါမှတော့မြစ်တာနဲ့လာတယ်လို့ပြောတော့ပေါ့အေးပေါ့လက်နဲ့နဲ့လာလက်မြစ်တာတော့ဟုတ်ပါမှာပဲလေမြစ်တာနဲ့ပြတ်တတ်တယ်အာနာနဲ့လဲလာရင်မြစ်တာတော့ပတ်မှာပဲလေငွေနဲ့လာရင်မြစ်တာတော့ပတ်မှာပဲလေဒါပေမဲ့အစိခံဆိုတဲ့စကလုံးကစစ်မှန်ကမြစ်တာစကလုံးမတုံးမဲနဲ့အစိခံဆိုတဲ့စကလုံးကပြစ်မှန်ကပါလေအာနာနဲ့ငွေနဲ့လက်နဲ့နဲ့တွိုင်းရင်တော့လူတွေမမြင်တော့ဘူးလေမြန်မာလူမျိုးတွေမမြင်တော့ဘူးလေဘုရောသားတွေကမမြင်တော့ဘူးခုဘုရောသားတွေဆိုပါလေ passive blue နဲ့ချက်ယူ passive ကလည်း blue နဲ့ချက်ကလည်းယူpassive blue နဲ့ချက်ယူအားဆိုတော့တိုက်ဖို့ပဲစဉ်းစားတော့တာပေါ့
တိုက်လဲဆိုတာမကောင်းတာတော့မဟုတ်လေဒါပေမဲ့တကယ်ကျွံဖြစ်နေလိုက်တိုက်မလားပေါ့အခုရောတက်ကိုအီဂျစ်ဘတ်တက်လားပေါ့တန်ရင်လဲကိုအီဂျစ်ရောတက်တလားပေါ့မတိုက်ဘူးလို့ပြောတယ်မှမဟုတ်တိုက်နေတာပဲလို့သူလဲဆောင်းလို့တိုက်နေပါလိမ့်ဒါပေမဲ့ဘလို့ပဲတိုက်တိုက်ရောတက်ကဘလို့ပဲတိုက်တိုက်ထိရောက်တာပဲလိမ့်တန်ရင်လဲဘလို့ပဲတိုက်တိုက်ထိရောက်တာပဲတိုက်တဲ့လူတွေကတိုက်တာပါလဲခုနပြောတယ်ဖျားခင်ဘုန်းတော်ထင်ရှားဖို့အမြင်ဖြစ်သွားတာပေါ့ကျွန်တော်မြန်မာနိုင်ငံတို့အာရှတိုက်တို့လာတဲ့တလာပြူရီကြတော့အတိုက်ခံရတယ်ဟုတ်တယ်ဗောနော်တိုက်ခံတယ်ဟုတ်တယ်ဗောကျွန်တော်အခုပြန်သွားတဲ့ခါမှာသူတို့ရဲ့ပါရာဒိုင်းပြန်သုံးမယ်ဆိုရင်တော့အနောက်နိုင်ငံကလူတွေအာရှတ်လာတဲ့ပုံစံပြန်သုံးကျွန်တော်လည်းပတ်စံရှိမှပဲသွားမလို့ဖြစ်သွားနေတာဗောနော်အဲ့ဒါကြောင့်ကျွန်တော်တကယ်ချင်းစမတော်ကျွန်တော်တကယ်ချင်းပါနိုင်ငံမှာတလာပြူရီတွေအမေရိကန်နိုင်ငံသားဗောတော်အမေရိကန်မှာတလာပြူလို့တော့တားခက်တယ်ဘာဖြစ်လို့လဲဆိုတော့မင်းတို့သူတို့နိုင်ငံမှာတူချိုမှာအင်းစည်းနှုံးချင်းလုအခါကချင်းတူစီရတာချီလုံးတော့တာတာပြုတ်တာခက်တယ်ဆုံးငွေနဲ့တူအောင်အတင်းတော်ဝယ်ဖို့မဖြစ်နိုင်ဘူးကျွန်တော်လည်းမြောက်လောက်မှာခုကျွန်တော်တာတာပြုတ်တာခက်တယ်လေတင်းတော်မဝယ်နိုင်ဘူးလေဂျပန်နိုင်ငံမှာခက်တယ်ပြောလို့ကျွန်တော်တို့လည်းခက်တာပဲလေအဲ့တော့ဖျားအကြောင်းဘက်ကနေပြီးတော့တွေ့မယ်ဆိုရင်တော့ခုနကပြောတဲ့ငွေနဲ့အမြင်နဲ့စဉ်းစားရလို့ပေါ့ဆိုနိုင်ငံခြားထောက်ပံ့ယူမှာဖြစ်မယ်ဆိုပြီးတော့စဉ်းစားစဉ်းစားကြရတာဖျက်ခန့်လို့တော့လည်းလို့မဟုတ်မဟုတ်ကိုစိတ်ဝင်စားတော့နိုင်ငံခြားငွေပဲစဉ်းစားတော့မယ်ဆိုနိုင်ငံခြားငွေလည်းတကယ်လာတဲ့ခါမှာကျတော့ငွေရစကားမပြောတတ်တော့ကျွန်တော်ကြိုက်တယ်လို့သုံးမှာပေါ့လေကြိုက်တယ်လို့သုံးပြီးဆိုရင်တော့ခုနကပြောတဲ့ဟိုဒီကျွန်တော်ရဲ့ပါဝါရှင်ဆုံးနေတာပေါ့နော်ငွေပါဝါတော့ဖြစ်နေတော့ကျတော့ဒီကြောက်မှုဆိုနေမှာတော့ပြင်နာပေါ်တယ်ဟာလေ။ရန်ကုန်မှာခုကျွန်တော်တာတနာပြုအများကြီးရှိတော့သူတဖြင့်ချင်းနေရတာများတော့တာတနာပြုလို့တော့သူကနိုင်ငံခြားထောက်ပံ့အများကြီးရထားတော့တာတနာပြုရဲ့ပတ်စံတရားရှိတဲ့ဘောလုံးအသင်းနဲ့ထောင်ကြတော့ပေါ့အသင်းတော်တိုင်းမှာဘောလုံးအသင်းနဲ့ထောင်ကြတော့ဘောလုံးပွဲလုပ်တယ်လေ။ဘောလုံးပွဲလုပ်တော့ကျွန်တော်တို့တာတနာပြုကောင်းဆောင်ကြည့်တဲ့ဘောလုံးပွဲပေါ့ဆိုပါတော့ Gospel for Asia လို့ပါလို့ရှိတယ်။ Now Full Gospel ဘောလုံးပွဲတော့နောက်ပြီးတော့ဟို x ဖွဲ့တော့အမဘလုံးပွဲလို့တော့ဘလုံးပွဲမှာတော့ချက်ကြတာ TBS အဲ့ချက်တော့ဆက်လို့ပြင်ထုတ်ပြင်နော်မရှိပြီတော့အေးဗီဒီယိုရိုက်တယ်လေချက်ကြတာဘလုံးပွဲတို့ချက်တော့တွေ့တယ်တွေ့တယ်ဗီဒီယိုမှာတွေ့တယ်အေးချက်ကြတော့ဒိုင်းလူကြီးလည်းချက်ဘလုံးတမလည်းချက်အကုန်ချက်တာအဲ့ဒါဇိုက်စင်လူဟာဘယ်လိုတော့ရလဲတော့ရတာဇိုက်စင်လူကလည်းကောင်းအောင်ရတာမဟုတ်ထပ်ပြင်းနေရတာလို့ပြင်းနေသူလည်းတတိရှိရတယ်မဟုတ်ပြင်းနေရတော့သူကြိုက်ထက်တာလည်းကောင်းရတယ်မဟုတ်တော့ပြင်းနေတယ်လို့ရတာအဲဒီလိုလှောက်တာပူချိုက်ချတဲ့လူတွေကကြိုက်ပြီးတော့နှက်ဖြန်တခွေတထောင်နဲ့ရောင်းတာကြိုက်တယ်လူကဝလိုက်ကြတာကျွန်တော်တို့လည်းခွေရောက်လာတော့ကျွန်တော်ကြည့်တော့ဒီလိုသူလည်းပြင်းနေဆိုတော့ကြောက်လို့သူလည်းပြင်းပြီးပြင်းနေရတယ်ဆိုဒုတိယကပါစစ်တောင်ဆိုးတယ်ကြိုက်ကြတယ်ရိုက်ပွဲဖြစ်တာလေအဲ့ဒါသူကချစ်ကြည်ရေဘလုံးပွဲလုပ်လာလေရိုက်ပွဲဖြစ်တာလေရိုက်ပွဲအဲ့ဒါခွေတို့ရောင်းလာလေဆိုပြောချင်တာသူတို့အပြည့်ရှိတယ်လို့ပြောချင်တာမဟုတ်ဘူးမားတယ်လို့ပြောချင်တာမဟုတ်ဘူးကျွန်တော်တို့ငွေကနေလာတဲ့ဟိုပါပေါ့အချိုးကြီးပြတ်မြင်ရတာပေါ့ခုနနစ်နာလာတော့နစ်နာမှာပဲပြတ်နာပေါ်တော့ပုံမှာပဲဒါမဲ့အတိပွင့်မှာဘလို့ဖြစ်လာမလဲပေါ့ဆိုတော့ဒီနေရာတို့ဒီရောက်တဲ့ခါမှာလည်းမြန်မာနိုင်ငံကနေလာတဲ့ခုထွက်သွားတဲ့လူတွေအမေရိကန်မှာလည်းဘောလုံးပွဲတွေလုပ်ကြတာပဲအများကြီးတွေ့တယ်ခုနော်ဝေးတွေလာကဆိုင်လို့ကြတယ်ခုလည်း ECBC ECM program လုပ်တဲ့ခါမှာလည်းဘောလုံးပွဲတွေလုပ်မှာပဲလေအဲမကောင်းဘူးလားဘီမေရီကုတ်လုပ်ကြမယ်ဘလို့မကောင်းဘူးမလုပ်ဘူးကစားရမှာလေ။အက်တီဗီတီလောက်ပဲလို့။အက်တီဗီတီလောက်ချစ်ကြည်ရဲ့ပဲလို့လား။ချစ်ကြည်ပြင်မွေးမဟုတ်ဘူးဟုတ်ပြီ။ချစ်ကြည်အဲ့တော့ကျွန်တော်လှုပ်ချက်မှာပဲလေနော်။အဲ့ဒါလှုပ်တာကိုကျွန်တော်ကန့်ကွက်တာမဟုတ်ဘူး။ကိုပါဝင်တဲ့မြို့ကိုပါဝင်တဲ့ရွာကိုပါဝင်တဲ့နိုင်ငံမှာအလင်းဖြစ်သလား။ဆီလက်တဲ့ချက်တကယ်ဖြစ်သလား။ဖြစ်လား။ဆယ်အလင်းဖြစ်ဖို့ရန်အတွက်ကြီးမားသောလုပ်ကိုလုပ်ရမလားခုနကပြောပလင်းကွဲကိုကောက်ရမလားပေါ့ပလင်းကွဲပလင်းကွဲဆက်လာအဲ့ဆိုကြီးမားတဲ့လုပ်လို့မရှိရင်တော့အလှငွေလိုမယ်လေရန်ပုံငွေလိုမယ်လေဖန်လိုမယ်လေဖန်ဘယ်လိုလဲဥက္ကဋ္ဌလည်းအများကြီးလိုမယ်လေပြင်မှုလည်းအများကြီးလိုမယ်ဂျန်နရယ်ဆက်ကတ်ချီလည်းအများကြီးလိုလာမှာပေါ့ဒါပေမဲ့ပလင်းကွဲကောက်တဲ့ဆက်မယ်ဆိုရင်တော့ခုနပြောတဲ့ကြီးမားသောစင်ခေါ်တဲ့မှာကျွန်တော်မနေတဲ့ຢာရီနဲ့ဘယ်နဲ့နိုင်ຢာရီနဲ့ဆက်လို့ရပါတော့
ตันชินเยอะสะตันชินเยอะสะนับไปแล้วปุ๊บนี่มุมมันหัวสะอติมามาสะนี่มาสิกขาเนี่ยมีไอ้หลุนมาเปล่าเปล่าเลยแล้วจรุณเนี่ยมีไอ้สินสิมาแต่ไอ้จรุณเนี่ยมันตีไปเนี่ยดีๆเนาะปะสันฉะนั้นปลาสาสิบาเลยเนาะสุบิรอมวยตัวเสร็จแล้วเฮาจะมาหอมมาจนมวยมวยมวยเนี่ยสินสาเนี่ยได้มาดิอือคุณน่ะ ဟိုအစီခုနဲ့ညာဆုံးပေါ်တယ်ကျွန်တော်ဆွေမျိုးကမှခုဆက်လေးညနေတာကျွန်တော်ကိုယ်နဲ့တမျက်စိထိုက်ခဲ့တယ်စတော့ကလေးဘာမှမစွတ်ကျွန်တော်ကိုယ်လည်းလုတ်ခဲ့တယ်ဆိုတော့လုတ်ခဲ့တော့ကျွန်တော်မြင်တဲ့လူတွေကအတုခိုးတာပေါ့ဆိုတော့အတုပင်မဲ့လေအတုပင်မဲ့လေတိရမွန်နေလေးရှိတယ်လေတိရမွန်ရှိတယ်အတုခိုးတာပေါ့ နောက်ပိုင်းကျတော့အတုပင်မဲ့တိရမွန်နေစေကျွန်တော်တော့တတိခါတော့ပူတဘောပေါက်လာတယ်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 နောက်ဖိလစ်ပိုင်ပြန်ရောက်ခါစားတော့ဆိုရင်လေလဆာမစားဘူးနိုင်ငံခြားထောက်ပံ့မယူဘူးဘာတို့မှလှူမခံတဲ့ခါမှလည်းကျွန်တော်လင်မြောက်တော့ကမှနေတော့ဘာမှမရှိဘူးအဲ့ဒါဘာမှမရှိချင်မှချင်းပင်နေတရားဟောဖို့သူဖိတ်ရောကလေးမျိုးနဲ့ဟာခါပဲကိုလွယ်အေးလည်းမရှိတော့လေလ
ตอกจานี้จ้ะတော့ญี่ปุ่นเนี่ยล่ะแล้วจนไม่สิบ่อะคู่จนเราเนี่ยมานางมาจ้างออกจิโดนี่ล่ะบ่ญี่ปุ่นเนี่ยเปลี่ยนล่ะတော့จนเราล่าชายอ๋อล่าชายแล้วจนเราตะมีโหจิรอตัวจนเราไม่ตะมีไม่สามารถเลยตะมีตีอูจนเราไม่สามารถเลยไม่ตีอูอันเนี่ยมันเนี่ยเพี้ยนเนี่ยพาสปอร์ตเค้าเรียกว่าพาสปอร์ตตะดันตัวอ่ะมั้ยเด้อะดูอ่ะอันเนี่ยปัสสัมไม่สิบอูจนเราไม่ตะมีอ่ะปัสสัมไม่สิบด้วยซ้อจนเราตุบไปมั้ยเด้อซ
ตาปัญญาญาณจินเจขึ้นยาတော့ဗောနောက်ခုစလုံးမှာရင်ကျွန်တော်ကျွန်တော်အတိုက်ခံကလည်းဘုရားကစီလွှတ်တယ်နောက်ပြီးပန့်ပိုးမယ်လို့လည်းစီလွှတ်တယ်ကျွန်တော်ကြတော့အတိုက်ခံကလုံးဝမပါပန့်ပိုးလည်းလည်းစီလွှတ်ပါစီတော်မျိုးလည်းမျှော်လင့်မျှော်လင့်ပါလေဒါပန့်ပိုးလည်းလည်းစီလွှတ်ရင်ကျွန်တော်ကအတိုက်ခံဘက်ကတတိထားဆရာတွေဘာမှတိုးရှိမှာမဟုတ်ဘူးဆိုတော့ဒီနေ့နောက်ဝေးတော့နည်းနည်းအနောက်နေတော့
မောရှိခန်းကြီးတည့်ညတည့်မရှိတယ်မောရှိမရှိတဲ့ခန်းကြီးတည့်ညတည့်မမောရှိခန်းကြီး30လေးအညင်30 30မောရှိခန်းကြီး30လေးအညင်အငယ်29ကနေစပြီးတော့35အထိ35အမရှိမဟုတ် sorry Exodus Exodus စကလုံးပြောနေတာကိုယ့်ကိုမိသွားပြီကိုယ့်ကိုထောင်ချောင်းမိသွားပြီ Exodus 34အငယ်29ကနေပြီးတော့34အထိ35အထိ35အထိGo away 34 30 29 နဲ့35 ठी ဟုတ်ကဲ့အဲဒါမဲ့29မှာတော့မျက်နှာလေးနဲ့ဆိုတော့ရှိတယ်ဒါမဲ့35မှာတော့တဏီကုံလေးနဲ့ဝင်လို့ရှိတယ်35မှာ soft double လေးဆိုတော့29 ਤੇ 35 Exodus 34 34အညာ29နဲ့35 ठी 29မှာတော့လေးနဲ့လို့ပြောတယ် now တခါအဝတ်နဲ့ဖုံးဖုံးတယ်35မှာတော့သူကအမြင်တမ်းဖုံးတာပေါ့သူ့လူတွေကတအားကြောက်တော့အမြင်တမ်းဖုံးတာလေညအမြင်တမ်းဖုံးရတယ်ဆက်တယ်နော်ဘုရားခင်စကားပြောတယ်ဆိုပါလေမျက်နှာလေးနဲ့ထိဖြစ်နေအောင်နော်ကျွန်တော်ကြတော့စကားပြောရင်လည်းမလေးမဲနဲ့အေးစီအိမ်မက်တော့နေနေမျက်နှာတွေကလည်းလင်းနေမလို့မနေ့ပိုင်းထားခါလေးမှပြောလိုက်ပြီအမေဖယားတခင်ပဲကတကူရီကိုမစင်စားပဲနဲ့လေစကားပြောချင်တာလောက်နေပဲအဆုံးသတ်တာမျိုးပေါ့နော်သူကတကူပါတယ်နောက်ပြီးတော့ဖယားခင်ကအိုက်ဆိုင်ကိုစကားပြောတဲ့အချိန်မှာဆိုရင်အိုက်ဆိုင်ကမှောက်ပြီးတော့လုံးဝပြန်မထည့်ရတော့ဘူးလောက်ထိမှောက်ပြီးတော့ပြန်မကြည့်ရဘူးပေါ့ဘာဖြစ်လို့လဲလို့မေးတဲ့ခါမှာကျွန်တော်အပြစ်တည်းအားလုံးကိုသူချက်ချင်းမြင်နေတယ်ဒါအပြစ်ကြီးတယ်ဆရာตุกกุตุဖြတ်မလုံးနဲ့လို့မြင်တဲ့ဆရာကဖြတ်ခင်သူ့စကားပြောချင်မှာတော့တအားပြင်းများလုံးနေပြင်းများကျွန်တော်တို့ဖြတ်မလို့ကိုကိုမြင်လာတော့မမှားဘူးလေဒါဆိုကျွန်တော်တို့မှလူအမြင်နဲ့ဆိုရင်တော့ဟုတ်နေတာဟုတ်တယ်ဖြတ်ခင်စကားပြောလာပြီဆိုရင်ပြစ်အမြင်နဲ့အဲ့ဒီမြင်တဲ့ပြစ်တရားမနာခံချင်းနဲ့လာတဲ့ပြစ်တိဖြစ်မှာပေါ့လှုပ်ချင်းကျွန်တော်တို့လှုပ်ချင်းရနေလာတဲ့ပြစ်မနာခံပြတဲ့ပြစ်ဆိုလူတွေကမခွဲတော့ဆရာမနာခံချင်းလာတဲ့ပြည့်နဲ့လှုပ်ချင်းလာတဲ့ပြည့်ပါกว่าတည်းကျွန်တော်ပြောတယ်လှုပ်ချင်းလာတဲ့ပြည့်ဆိုတာလေလူတွေကပါလေအပြစ်မဟုတ်ဘူးအမှားတရားယူအပြစ်လို့ထင်ထင်မှာပြည့်လို့ထင်ထင်မှာဆိုပါတော့လူတယောက်ကမစင်ကိုစားနေတာသွားတွေ့ရင်မလို့မြင်မလားအပြစ်လို့မြင်မလားအမှားလို့မြင်မလားမစင်စားနေတာလူတယောက်မစင်စားနေမယ်သူမစင်သူစားနေမယ်အဲ့ဒါငရေသွားမလားအမအဲ့လိုမျိုးလေးပေါ့နော်ကျွန်တော်တို့မကြိုက်တဲ့ဟာပေါ့ညစ်ပတ်တဲ့ဟာတွေပေါ့သူမစင်စားတာတော့ဖြစ်နိုင်တယ်သူမျက်မစင်ရောသူမျက်မစင်စားတာတော့ဖြစ်နိုင်မလားအဲ့မလူတွေမြင်ရင်ဘယ်လိုမြင်မလဲသူမျက်မစင်စားလို့သွားမြင်ရင်အယူအဲ့လိုမျိုးလေးပေါ့နော်အယူအမဒါမဲ့အပြစ်အပြစ်ထဲမှာပါချင်မှပါမှာအပြစ်ကြမနာခံခြင်းရနေတာလေဟာမနာခံ disobedience ပေါ့ကျွန်တော်တို့ဒါလည်းကြတော့ disobedience နဲ့မဟုတ်ပဲနဲ့လေတခုခုမှားတဲ့ဟာတွေကိုအပြစ်လို့ထင်တာပေါ့နော်အပြစ်လို့ထင်တာပေါ့အဲ့ဒါတူများလည်းဂျန်ဖြစ်တာပေါ့ပြင်းပြမလားမပြင်းမလားအဲ့ဒါဂျန်ဖြစ်တာလေခုနမနာခံခြင်းရနေတာလေဟာလားဒါမှမဟုတ်ယူသားဆောင်နေဖြစ်နေတာဆိုတော့ပြောပြရမယ်တကယ်လို့လူရောက်တာအယူသားတယ်ဒါမဲ့အဲ့ဒီယူတက်လို့ကျွန်တော်ကနေပြီးတော့ခဏခဏသွားပြီးတော့ခဏခဏသွားပြီးတော့လို့သွားလို့လေသွားဆိုတော့နောက်ဆုံးတော့ချာကြီးလို့ထွက်လာပြီးတော့ရံဖြစ်တယ်ဆိုကျွန်တော်ကတော့သူ့ကိုချစ်လို့လို့လာဖြစ်မှာပေါ့ချစ်လို့လို့ရတဲ့အဲ့တူတစ်ခါလဲမီးလို့ထတ်တော့တယ်ဆိုကျွန်တော်အဲ့ဒါကိုအပြစ်လို့မြင်မလားအမှားလို့မြင်မလားဘောနော်ကျွန်တော်ကတော့တစ်ခါလဲပြောလေကျွန်တော်လူမုန်းတာလေမနာခံလို့မုန်းတာလားမခံနိုင်လို့မုန်းတာလားမခန္ဓာလို့မခန္ဓာလို့မလားမြိုင်ပဲလေမနာခလို့မဟုတ်ဘူးလေမခန္ဓာလို့အဲ့တော့မုန်းတာမှားလားအပြစ်လားဘောနော်
มนาขันโลพะย่ะไม่ใช่ได้หามงดาแล้วก้าวน่ะมนาขันโลมงดาตะมะมะขันแล้วมงดามะขันแล้วมงดาไม่ยินเจ็ดชิงมนาขันโลมงดาจ้ะรอไม่ยินเจ็ดชิงไม่เข้าหรอกหลุมอยู่ยี้บ่หลุมอยู่ยี้หลุมอยู่เจ้ะรอมนาขันหมู่บ่มะขันไหนหมู่ซะจ้ะรอแต่แต่อยู่อย่าผิดไหนเด้ยินเจ็ดหมู่อย่าผิดไหนเด้ยินเจ็ดหมู่อย่ามะยินเจ็ดได้หรือว่ามงดาမျိုးจ้ะรอเลยมนาขันชิงไม่หายหมู่ไม่ยินเจ็ดได้ล่ะ ဆိုတော့အဒီကမောင်ငါမုန်းလိုက်တာကမောင်ငါမုန်းလိုက်တာဆိုတော့ဒီကမောင်ငါမုန်းတာတူကမနာခန္ဓာလားမရင်ကျက်တာလားမရင်ကျက်တာပေါ့တချင်းဆိုတာငါတအားမုန်းနေဆိုတော့တချင်ရရှိလို့နေအေးမခန့်နိုင်လို့မုန်းနေဟာဒီကိုအဲ့ဒါရင်ကျက်ချင်းနဲ့ဆိုင်နေဟာဒီပေါ့ခုမနာခန္ဓာလိုမျိုးကြီးပေါ့နော်ကရင်ကိုဘာပြစ်မှမရှိဘဲနဲ့မုန်းတာမျိုးကြတော့မရင်ကျက်မုန်းပေါ့တော့ရင်ကျက်လုံးလုံးမုန်းတာဖြစ်နေလေ ရင်းကျလုံးလုံးမုန်းတာဖြစ်နေတယ်အပြစ်ရှာလုံးပြီးတော့လေမုန်းတာဖြစ်နေတယ်မမမုန်းတာကရင်မုန်းတာဆွမ်းပြီးတော့နောက်အေဂျီကိုမုန်းတာနှစ်ချင်းကိုမုန်းတာဆွမ်းပြီးရင်းကျလုံးလုံးမုန်းတာပါနေတယ်သူ့ကိုအပြစ်တင်လုံးပြီးမှမုန်းတာဖြစ်နေတယ်အဆိုးမြင်လုံးတရားစီရင်ပြီးမှမုန်းတာဖြစ်နေတယ်ပေါ့ဆက်ခုနဒီတန်တဲ့အစားတော့ပြောရဲသူအဲ့ဒီ information ကိုကတူကလာပြောတယ်ဆိုတော့ပုံမှန်မဟုတ်ပါဘူးနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူစောစတာဖြစ်တယ်ဘုန်းနော်မရင်းကျလုံးလို့တော့မမြင်ရတော့ကျွန်တော်တို့ဆရာကြီးဆရာကြီးဟောင်းကံပြောတဲ့စကားကိုမျိုးရတော့ ဖိလစ်ပိုင်းကျွန်တော်ဆရာဟောင်းကံလည်းကျွန်တော်စာဆောင်ပြီးတဲ့နောက်မှာကျွန်တော်မိန်းဆရာပြောလို့ကျွန်တော်တို့သွားပါပြောတယ်ကျွန်တော်တို့တော့ဥပအုပ်လို့ပြောဆရာမန်းပဲဘောနော်ဆရာမန်းနဲ့မြန်မာနိုင်ငံမှာကျွန်တော်တင်းဦးဆရာကြီးရတယ်ဂျင်းတွင်လေးရောင်းကြတယ်ဂျင်းတွင်လေးဂျင်းတွင်လေးယူတာဆွမ်းနဲ့ဂျင်းတွင်လေးဂျင်းတွင်လေးရောင်းကြတယ်အတင်းတော်တင်းဦးဆရာကြီးအကုန်လုံးရောင်းကြတယ်တဲ့ဂျ
ပါရိတ်မှာပဲဒီဆောင်မယ်ဆိုတာမျိုးပေါ့ပါမရမယ်ဒီဆောင်ဆိုအာရှတန်းနဲ့အင်္ဂလိပ်တွေခုကျွန်တော်ပါလေဆက်ဆံရေးမှာလေကက်ဖြစ်တယ်ကျွန်တော်ခုနောက်နိုင်ငံလာတဲ့ခါမှာလေမြန်မာနိုင်ငံတင်းတော်တိုင်းကအင်္ဂလိပ်တွေနဲ့တူတူနေတဲ့ခါမှာလေကက်ဖြစ်တယ်အင်္ဂလိပ်တွေတအားကောင်းနေဆိုတော့သူတို့ပြောတယ်လေကိုဘက်ကကို့ပြင်ပြီးတော့သူတို့လိုနေဘူးသူတို့လိုဒုတဲ့ဘုံမစင်စားဘူးဆိ
sao chom la tin nam bi mla bo a da ta kaung ta kaung ta kaung khin lo ma chaw khin nam lo khin nam mai da me khu na pyo le ho chan lo general ne ma ho be ne pu bi specific ne tabo paw khwin pi le pu bi lo ho ti ti cha cha le ne tabo paw khwin pi le bo leadership leadership a mien ne tabo paw khwin pi le a da jaw a ri ha cha lo leadership ni ne tin nam bi ma be thi yaw me ba so ta ke technical skill le de dong ya da bo leadership tendan pi da le si de no si de si de si de leadership tendan pi da khu thi do canada ma ta kha pi de li ye pi de a la canada pi da kaung saung ni ya tabo ma paw bu lo pyo le ma me tabo paw lo san le ma me a le kaung saung ni ya video ma yai u ma yai do phet ma ya do ai ba le chano lo di chano chano tui chong khe de atai wai la ma paw na di di chin hok ka ba leadership CIA ya tong no leadership ne leadership training kwa na okay okay de ba ma discipleship okay era di ta ma yong chi du a ni ne era kwa da la tu da la lo ten nan pi de chain ma CIA a ni pi de ni ma me ma sa ka lo ne khwe lai ma sa na discipleship ka ro ta pe ro chi ten nan mo ta pe how the how the leadership ka ang saw mo how the how the era yu ne ne နည်းနည်းတော့ရေချလေးတွေကျွန်တော်လည်းတော့မပေါ့ဆိုလေတဘောပေါ့တော့တားနေတယ်ဆိုတော့တခင်ခရစ်တော်ကတော့ discipleship လို့ပြောတယ်လေဆိုတော့တခင်တို့ discipleship ပြောတဲ့ဟာ leadership ကျွန်တော်ခု leadership ပြောနေတဲ့ဟာမမှန်ဘူးလေတားအမြင့်နေပေါ့နော်တားအမြင့်ဆိုတော့တခင်တို့ discipleship ပြောတဲ့ဟာကတကယ်အမြင့်တယ်ဆိုတော့ကျွန်တော် leadership ပြောတဲ့ဟာလည်း discipleship ထဲဝင်သွားနေတာပေါ့ဝင်သွားနေတယ်ကျွန်တော် leadership က discipleship ရဲ့အစိတ်ပိုင်းတစ်ခုပဲဖြစ်နေတာပေါ့ဖြစ်နေတာတူ discipleship ကအသက်ပေးရမယ်ဆိုတော့လေ leadership မှာအသက်ပေးတဲ့ team leadership တွေနဲ့အစိတ်ပိုင်းတစ်ခုလည်းဝင်သွားနေတာပေါ့ leadership က discipleship အစိတ်ပိုင်းတစ်ခုပဲဖြစ်နေတာပေါ့အစိတ်ပိုင်းတစ်ခုဖြစ်နေတာပေါ့အဲ့လိုမြင်ရင်တော့ဟုတ်တယ် discipleship က creative project discipleship ကလေတကဘာလုံးပြောင်းလဲခိုင်းမယ်ဆိုတော့တကဘာလုံးပြောင်းလဲခိုင်းမယ်ဆိုတော့လေ leadership ကတကဘာလုံးပြောင်းလဲခိုင်းတဲ့ team leadership ကကျွန်တော်က leadership ရဲ့တကယ်အနှစ်သာရကတော့လေကိုကလူတယောက်ကိုဥဆောင်ရင်လေးဖြစ်သွားတယ်ဆိုလို့ရှိရင်လူတယောက်ကတဲ့လူတယောက်ကိုဥဆောင်ရင်လေးဖြစ်စားပြီဒီစိုက်ပါစစ်ကြတော့အဲ့မှာပဲဆလာတဲ့တူနေတယ်လေဒါမှလေးရှိရအဆုံးမှာတော့ခရစ်တော်ကအသက်ပေးတဲ့အထိပြောလို့လေးရှိမှာတက်ပြီးတဲ့အထိသင်ပေးလို့မရှိဘူးလေမရှိဘူးဒါတော့တော်တက်ပြီးတဲ့အထိသင်ပေးတာပေါ့ကျွန်တော်ရရှိတော်များတက်ပြီးတဲ့အထိသင်ပေးတာမရှိလေပေးသွားတာတော့ရှိရှိမှာပဲတက်ပြီးတဲ့သင်ပေးတာမရှိဘူးကောခေါင်းဆောင်တေခံတဲ့လူတွေကခရစ်တော်လိုဝိလင်းနဲ့တေခံတဲ့လူမရှိဘူးလေ။တဏ္ဍနဲ့ကန်ဆူလို့တေတာတော့ဟုတ်လို့မဟုတ်ဘူး။ဘုချောင်းဆန်လည်းဝိလင်းနဲ့တေတာမဟုတ်ဘူးလေ။မဟာဓမ္မကန်နေတဲ့ဝိလင်းနဲ့တေတာမဟုတ်ဘူး။ခုကဘာခေါင်းဆောင်တော်များများလေ leadership တော်များများမှာကျွန်တော်ခရစ်တော်လိုတေခံမဆုလို့မရှိဘူး။နာခံခြင်းနဲ့တေခံလို့မရှိဘူး။တို့ကလုံခြုံရေးမနိုင်လို့ဆိုလို့ဖြစ်တော့။ဆိုလေဆက်ပါရှာပို့ပြီးတော့မြင်မြင်နေတယ်ကျင့်ထင်လို့เนาะကျင့်ထင်တော့ကျွန်တော်အဲ့ဒီ discipleship အထက်မှာကျွန်တော် leadership ကိုဟို counseling တစ်ခုဘက်ကတွားတယ်လို့ဖြစ်ဖြစ်မှာ။ဒါဆိုရင်ဒီတမန်တော်ရေလောကစကားနဲ့ပြန်အတေဆိုးနဲ့တည်တာပေါ့နော်။ဟုတ်တယ်ဟုတ်တယ်။တမန်တော်ရေအတေဆိုးနဲ့တည်တာကဒီ discipleship ဖြစ်တော့လို့ discipleship ဟုတ်တယ်။အောက်မှာဖြစ်လို့ပေါ့နော်။ဟုတ်ပါဘူး။ leadership counseling အောက်မှာ။သူတို့က leader ဖြစ်နေတာတမန်မခံရရင်ဖြစ်နေတယ်။ကျွန်တော်ကပြောလို့ဆို leadership ကျွန်တော်ရှုတော့မှာလေ။ leadership ရှုတော့မှာတချို့ leadership တော့မများရလေ။leadership level 5ခုနဲ့ကြည့်ကြည့်အောင်နော် leadership ကျွန်တော် leadership မှာ level 5ခုရှိတယ်တဲ့အချင်းကျေကပေါ့ကုန်ပြီနော်အဲ့ဆို6နိုင်နဲ့7နိုင်တော့ကြည့်အောင်နော် leadership နဲ့ဟုတ်ပြီ leadership ကို mix up ပြီးကြည့်မယ်နော် mix up ပြီးကြည့်မယ် mix up ပြီးတော့နောက်နှစ်တုန်းမှတော့မှသရှင်နာဖွင့်လို့ရအောင်ဟုတ်ပြီအာမင်